အနည်းငယ်သံဒီတကထာပြောကြားကြရအောင်ဘုန်းကြီးတို့ကြောက်ကဝေဒနာအတွက်ခုသွင်း3လကျော်သွားပြီပေါ့လေအဘံကောင်းမြို့မှာသွားပြီးတော့ကြောက်ကအသည့်ထဲ့ပြီးတော့ခွဲစစ်ပြီးတော့ကုသရအဲဒါကြောင့်တရားပွဲတွေရနာပြီးတော့အနာယူရတယ်ပေါ့လေနော်ဘုန်းကြီးတို့ကတရားမဟောရရင်လည်းလိုလိုပြင်းနေတော့အဲဒါကိုเจ้าကိုတော့သံဃာတော်တွေဘုရားဟုတ်တက်ပြီးတဲ့အခါကျတော့ဩဝါဒအနေအဖြင့်ပေးဥပုပ်တဲ့လေးလည်းပဲအဲဒါဟောကြားနေပါတယ်ဘုရားဥွေကျော်နေတကွာကံမြင့်သူတော်ရှင်များကဒါလိုဆိုရင်လည်းပဲမြေစံခရံပြူသောအဖြင့်ဒီနေ့ဒါလျှောက်ကအသက်နဲ့တိတ္တာဖွင့်တရားလောက်ကြရအောင်တဲ့အဲ့ဒါနဲ့ kait လုတ်ကြည့်တာဗုဒ္ဓဂါကြီးရဖြစ်တော့လဲဖြစ်မဖြစ်တော့လဲရင်းရှုံးတာမှလို့ဟုတ်လားမဖြစ်တော့လဲ sorry ဆိုပြီးတော့ပြန်သွားလိုက်တာပေါ့လို့အဲ့ဒါနဲ့ဒါဒီတရားဝယ်ဖြစ်ပေါ်လာအဲဘုန်းကြီးတို့ကြောက်ကဝေဒနာမြည်ဖြစ်တဲ့ပုဂ္ဂိုလ်ကလူလို့သွားကူတာလားမြန်မာငွေသွေးသိမ်းပေါင်း900လောက်ကုန်ပါတနည်းအားဖြင့်လေခုနှစ်နေ့ကပရမအကျိုးကြီးဆိုပြီးတော့မှပထမလပ်ပတ်ပေါ့အဲ့ဒါသွားပြီးတော့ပြတော့အခြေအနေအလုံးကောင်းပါတယ်တဲ့ဒါပေမဲ့ပုံမှန်ကျမ်းမာရေးနေထားတော့မရသေးဘူးခွန်ကြီးတို့နာမတဲ့အလေးပင်နေပေါ့လေဒီကော်ဖီကွက်တို့ပါတို့ညာတို့ကိုင်နေအခါမှာလက်တွေပါစီတုံပါတယ်နောက်မျက်ကြည့်ရလဲပဲအနည်းအများတဲ့နေရာကြည့်ရင်မျက်ရည်ကျပါတယ်အဲပြီးတော့ခန္ဓာကိုယ်ကလည်းပဲအဲ့ဒါဟိုကိုယ်ခံအားတွေကကိုယ်ခံအားလျှော့တဲ့စီလဲတောက်ရအားစီလဲပဲမတောက်ရအဲ့ဒါကူကအာမပြည့်သေးတဲ့အတွက်ဒါကြောင့်ဒါဘုန်းကြီးတို့အထိုင်အထမှာအတော်လေးဂရုစိုက်ရဒီမှာတော့မဖြစ်ဘူးဘာကောင်းမှတော့ကတော့ပရမခွဲတဲ့ဆေးဘုန်းကြီးတို့အရေ90ကြာခဲ့အဲ့တုန်းမှတကားမိုက်ပြီးတော့လဲသွားဘူးတနည်းအားတကားသွားပြတော့လည်းပဲအဲ့ဒီမှာတကားဖြစ်ပြတယ်အဲ့ဒါကြောင့်ထိုင်ထားနေမှာဘယူဇိုက်ပြီးတော့အနာနာကသူနာပြုကြည့်စုအကဲခတ်မဲ့ပုဂ္ဂိုလ်အများအားဘုန်းကြီးတို့ခေါ်ထားရတယ်လို့ဖြစ်ပါတယ်ဒါကဇမာယီပေါ်လေးကမတင်တော်သေးတာပဲလို့ဆိုပြီးတော့အောင်းမရကိုယ်တော်ဇမာယီလေးချင်းကတနေ့မိနစ်20မဖြစ်ဖြစ်တဲ့နည်းနဲ့လာလျှောက်အဲလာလျှောက်ပြန်ကာလပရိပြေပါလိရုပ်ပေါ်လေးဒါတော့ပြုလို့နေကြဆရာတော်ဘာသာတော်များပြုလို့နေကြကုသိုလ်များအတိုင်းပါပဲမေတ္တာတွေပါလေးပွားလို့ဘုရားကုန်းတရားကုန်းသာဃာကုန်းနေပွားလို့အဲလိုနေအပြင်ဘုန်းကြီးတို့အပြုလာခဲ့အဲ့ဒါခုတော့အမီဆန်းခရံပြူတဲ့ကြောက်ကအစ်စ်နဲ့တစ်တာပွင့်တရားပွဲပေါ့အဲ့တော့ဒီတရားပွဲမှာဘုန်းကြီးတို့တရားတော်မာများတနည်းငယ်နည်းနည်းတရားပွဲရဲ့ရည်ရွယ်ချက်ကတော့အာထုရှိပွားဖို့အဝိပဿနာတရားပေါ့အဝိပဿနာတရားဆိုတဲ့နေရာမှာလည်းပဲအခုခေတ်ကပြတ်ပါကြတဲ့ဆရာတော်သံဃာတော်တွေဌာနတွေပုဂ္ဂိုလ်တွေအမြောက်အများရှိကြဒါကိုလည်းဘုန်းကြီးတို့အရင်အရင်တုန်းကပြောခဲ့ပါပြီအဲ့တော့တကယ်ရွေးချယ်ရမှာကအာထုပ်သူရဲ့အုံနောက်နဲ့နှလုံးသားဟာပဌာနာပဲမှန်ပါပါဗျာဆရာဆိုတာကတော့မြင်ရထင်ရပြောရမှာပဲကိုယ်တန်ရတန်ရပေါ့သို့တော့ဘုန်းကြီးတို့ပြောခဲ့ပြီအယောင်တော့မဆိုးမိသေးနဲ့မှန်ပါပါဗျာအယောင်ဆိုးရင်အချိုးနဲ့တက်မဟာရုပ်ရှုစရာတော်ကမဟာစီဆိုပြီးတော့အယောင်ဆိုလိုက်တယ်ရှုစရာတော်ကသံဃာတစ်ပါးလောက်ပဲထားအဲ့လိုမှမဟုတ်ဘယ်ပုဂ္ဂိုလ်ကမဟုတ်ဘယ်ပုဂ္ဂိုလ်ကဘာပါဆိုအယောင်ဆိုလိုက်ရင်အဲ့ဒီပုံမှာအာတန်နဲ့တွေ့တာကြောင့်ဒါဘုန်းကြီးတို့ကတစုံတရာပေါ့လေပြောလိုက်တစ်ဖက်ပုဂ္ဂိုလ်တွေကဘာဖြစ်ဟာဒါပဲတွေ့တာပဲကွာဘယ်ဆောင်တာပဲဘယ်ချိန်တာလဲချိန်မှဘုရားသူကမဟာစီကိုဟောအဲ့ဒါကကိုတက္ကရာမားရဲ့အယောင်ဆိုးလိုက်ခြင်းကြောင့်ဖြစ်ပေါ်လာတဲ့အကုအဲ့တော့ချိန်မှပေါ့ကွာပြီးတော့ဖြစ်လာပြီးတော့ဟာတာမန်လူသားတယောက်တိလန်းနဲ့ပြောမှဆိုရင်5ပါး10ပါးအာနာဂုန်တီတဲ့လူ့ကြောင့်တယောက်က
298တွဲသိက္ခာရှိတဲ့တိလရှိတဲ့ယဟန်တပါးကိုပြန်မလိုက်အဲ့ဒါဟာအယောင်ဆိုးတဲ့အတွက်ဒါကြောင့်ဖြစ်တာပဲမှန်ပါဗျာအေးအဲ့ဒါကြောင့်အယောင်မဆိုးနဲ့အဖြူတဲ့တက်တက်ကိုကြည့်ပါလို့ခွန်ကြီးတို့ချိန်ချိန်ပြောခဲ့ခွန်ကြီးတို့ဟောတဲ့တရားထဲမှာမဟာစီးအမှန်ဆုံးတစ်လုံးမှမပြောခဲ့ဘူးနိုင်ငံတော်တန်ခါမန္တကနဲ့နိုင်ငံတော်ဆွေရကအာရမဝါဒဆိုပြီးတော့ဆုံးဖြတ်တာတွေကိုကုံရှုံတော့တစ်ခေါက်လင်ကုံရှုံတော့တသက်လုံးမှာဆရာကုံရှုံရင်တသန်တရာလုံးမောက်တတ်သည်တရားတော်မှာများကိုယ်အုံနောက်နှလုံးသားနဲ့ဆရာရွေးမမားဘူးဒါကူကိုယ်တိုင်းပဲအဲ့တော့ဘုန်းကြီးတို့ပြောလို့ဒါကမဟာစီမောကိုစွန်းလုံးမသေးပါဝေဘူးလည်းရံသာရီတိုင်းခွေငါဓမ္မရူတမုံလဲတော့ရဒါရောက်ဆိုးထားတာအပြည့်တဲ့တသက်ကတတိပ္ပာအဲ့ဒီတတိပဋ္ဌာန်နဲ့မှန်တယ်ဟုတ်တယ်ဆိုရင်လက်ခံဖို့ပဲတတိပဋ္ဌာန်နဲ့မတည့်မမှမဟုတ်ရင်အဖေကိုကွယ်ကိုကွယ်အမေကိုကွယ်ကိုကွယ်လက်မခံဘူးဒါဟုတ်ပါဘူးပြတ်သားမှရမပြတ်သားလို့မရဘူးအေးအဲ့ဒါကြောင့်ဒါမြို့တွေနေတွေတော့ဘုန်းကြီးတို့မပြောတော့ပါဘူးဒါဘုန်းကြီးတို့ကအာရမဝါဒတွေဆိုပြီးနိုင်ငံတော်ကဆုံးပြတ်တာတွေဟာတွေကိုအဲ့ဒါပေါ်ပြောတော့အဲ့ဒီထဲပါတဲ့ဘုရင်ပြောရင်ခိုင်းရနာတစ်ခုကပေါ့လေအဲ့ဒါဘုန်းကြီးတို့ကိုတိုင်နာတော်တာတွေဖြစ်လာဘုန်းကြီးတို့ကစိတ်မဆိုးပါဘူးဘာမလို့ကိုကမေတ္တာနဲ့ခွင့်လို့ရမှာကိုဟောသူတို့မြင်မမရသေးလို့ပဲလို့တကယ်တော့ကြတော့လူဟုကြောင့်တယောက်ကဘုန်းကြီးတပည့်ပါဘူးရံတွေးတယ်ဆိုတာတော်တော်မှိုင်မဲတဲ့တတိမှမဟုတ်ပဲနဲ့တိလာခြင်းလည်းမတူဘူးဓမ္မခြင်းလည်းဓမ္မတိခြင်းလည်းမတူဘူးပညာခြင်းလည်းမတူဘူးဘုရားဓမ္မသံဃာတရားကိသမီသရဏဂုံ၃ပါးနေအပြည့်လည်းပြန်စဉ်းစားကြဘူးအေးအဲ့ဒါပဲအဲ့တော့ဒုဗုဒ္ဓဘာသာကြီးကတော်တော်ခက်ကိုယ့်အိမ်မှာအဲ့ပဲဟုတ်လားဒါခင်မင်းရင်းနေတူလာရင်အာဖက်လက်တကင်းကြွားပါကြွားပါသူနေရာထိုင်ခင်းပြီးကလေးထိုင်နေပါနဲ့ရာနာကောပီပါးကြီးမုန်းနေပြောတိုက်ဆွမ်းငါတန်ငါတပါးကိုနေရာပေးဖို့ကတော်တော်ခင်းရင်းသွားတော်တဲ့ချောင်ညာမှာကလေးထိုင်လေးနဲ့ထိုင်ဒါပဲလာရင်ထိုင်ဘုပ္ပကိုကွက်နဲ့လောင်းမိပြီးတော့ပြန်ကြွားကြခုချတာတို့ရှိခိုးတာတို့နဲနေကြအဲ့တော့ဘာသာရေးကိုင်းဆိုင်မှုဘာသာရေးယူသိမှုနဲ့အပြည့်နဲပြီးတော့လူတွေကစီးပွားရေးကြီးပွားရေးလူမှုရေးစနစ်လောက်ပဲရှိနေလို့ဒါဘုန်းကြီးတို့ကအနာခံပြီးတော့ပြောတာဒါကြောင့်အယောင်မဆိုးပါနဲ့အဖြူတဲ့တက်တက်ကိုကြည့်ပါအယောင်ဆိုးလိုက်ရင်တဘာဝပြတ်သွားပြီအဲ့တော့အဖြူတဲ့တက်တက်ဟာမဟာတတိပဒါအဲ့တော့မဟာတတိပဒါမှာကယောမေသူတ္တဧကံသမယဘဂဝါကုရုသူဝိဟရတိကမ္မသကမ္မနာမကုရုဏာနိဂမောသဗ္ဗယတံအလုံးသောသူတော်ကောင်းတိုင်းလက်မလွတ်တဲ့တတိပဋ္ဌာန်တရားအဲဒီတတိပဋ္ဌာန်တရားကိုဘုရားမြတ်စွာဘုရားကုရုတိုင်ကမ္မသဓမ္မသုတ္တနိဂုံးရွာမှာဟောတော်မူတယ်သာရှင်အနန္ဒာရဲ့ဒိုင်ယာရီမတ္တ။ဒါပေမဲ့ဒီနေ့နေရာမဟုတ်ဘူးလားဆိုတော့ဆရာတတ်တော်တရားကလာတတိပဒမဟောဘူးတဲ့နေရာဒီသမြို့ရွာမရှိဘူး။ကိုဟော။ဘာဖြစ်လို့ဒီကမ္မသတ္တမနိဂုံးရွာမှာဟောတာကိုရှင်အနန္ဒာကုရမကြီးကသမိုင်းတင်ထားခဲ့တယ်လေ။မကြောက်တင်ထားကြတယ်လေဆိုရင်တသမိန်ညေတနာပရိသတာသောပရိသာပကတိယာဝတတိပဋ္ဌာနာဘာဝနာနိယောဂမနိယောတဝိဟရန္တိအဲဒီကုရုတိုင်ကမ္မသတ္တမနိခုရွာသူရွာသားတွေဟာဘယ်သူမှမတိုက်မတွန်းမညှို့မဆို့ပင်ကိုယ်တဘာဝစိတ်တအလျောကြီးစွာတတိပဋ္ဌာန်တရားရှင်းစပြီးတော့တတိပဋ္ဌာန်တရားကိုအင်မတန်စိတ်ဝင်စားကြပါတယ်တာတော့လောကနိယရှင်ကြီးမယ်ဆိုရင်မြို့ရာဒေသအသုံးများတဲ့ကုန်ပစ္စည်းကိုဈေးတဲ့ကုန်တယ်များကယူပြီးတော့ရောင်းချကြတာပဲဘုရားမြတ်စွာဘုရားလည်းတတိပဋ္ဌာန်ကိုမြန်လို့အားထားတဲ့ကိုရုတိုင်ကာမသတ္တမနိဂုံးရွာကြီးကိုဗဟုပြုပြီးတော့ဟောတယ်လို့ရှင်အာနန္ဒာကမှတ်တမ်းတင်လေအမှန်တော့နေရာတိုင်းဟောတဲ့တရားပါပဲ။ကောင်းပြီအဲ့ဒီတရားကဘာလဲ
သတ္တရောတတိပဒနာကာယေကာယ ानु ပါတိဝိဟရတိအာတာဘိသမသာနောတတိမဝိနေယလောကေအဘိသဒေါမနာသာဝေဒနာတုဝေဒနာ ानु ပါတိဝိဟရတိစေတေစေတ ानु ပါတိဝိဟရတိဓမ္မေတုဓမ္မ ानु ပါတိဝိဟရတိအာတာဘိသမသာနောတတိမဝိနေယလောကေအဘိသဒေါမနာသာသတ္တိပဒနာ၄ပါအထူးပြောကြရမလို့တော့ဘူးကာယ ानु ပါဒနာတတိပဋ္ဌာဝေဒနာ ानु ပါဒနာတတိပဋ္ဌာစိတ် ानु ပါဒနာတတိပဋ္ဌာဓမ္မ ानु ပါဒနာတတိပဋ္ဌာနဲ့အဲ့ဒီတတိပဋ္ဌာ၄ပါးအာထုမဲ့ဆိုရင်သတ္တနာဝိတုဒ္ဓိယသောကပရိဒိဝါနာသပတိကမယဒုက္ခဒေါမနာသနာအထင်ကမယညာသာတိကမယနိဗ္ဗာနသတိစိကရိယာယအကျိုး၇ပါးယတိတတဝါတို့စိတ်ညည်ကြည်ကင်းဝေးစေမယ်နှင့်ကိုယ်စီရဲ့ရင်ဒုက္ခစိတ်ကြည်ရဲ့ရင်ဒေါမနာသာတို့ကင်းပြောက်စေနိုင်နှင့်သုတ်အနှစ်သုတ်၄သောကကိုယ်ရဲ့မာနိခဲ့၍ကိုယ်မတ္တမှုဆိုတဲ့ကာယကဒုက္ခစိတ်ရဲ့မာနိခဲ့၍စိတ်မတ္တမှုဆိုတဲ့ဒေါမနာသာဝေနာအပြင်ခုနကပြောတဲ့သောကစာဝတ်နေရေးအိမ်ဆောင်ရေးတို့ကြောင့်ဆိုရင်ဘူးဆွေးရတဲ့တော့ကညာတိပြောရနာဘောဝဗျာဒနာစသည်တို့ကြောင့်ငိုကြွေးရတဲ့ပရိဓေဝတို့ကိုလည်းချုပ်ငင်းစင်နိုင်တယ်အဲ့ဒါလေးနဲ့ငါအမှ၆ညာပတိကမယအရိယမဲ့ဖို့ကိုလည်းရစေနိုင်တယ်နမ9နိဗ္ဗာန်သတ္တသိကရိယာယနိဗ္ဗာန်ကိုလည်းမျက်မှောက်ပြုနိုင်တယ်အကျိုး9ပါးအကျိုးဘယ်နှပါလဲကျိုးဘယ်နှပါပါဒါလည်းဘုန်းကြီးတို့သူတော်ကောင်းယောဂီများအတွက်နားရည်ဝါပြီးသားဖြစ်ပါတယ်အဲလိုရတော့ဒီတရားကိုအားထုတ်မယ်အားထုတ်တော့ဘယ်လိုအားထုတ်ရမလဲဆိုတော့ဘုရားကအရိညာတောဝါရုခမူလတောဝါသုညာကရကတောဝါအရိညာတောဝါတောကိုမူလဲသွားပါရုခမူလကတောဝါသိပိရင်ကိုလဲသွားပါသုံးညာကာရကတော်ဝါစိတ်ငြိမ်တဲ့နေရာကိုလဲသွားပါတဲ့နေရာယူလိုက်တာပဲအေးအဲ့ဒါကိုလဲကိုကြီးကနေရာမလိုဘူးဆိုပြီးတော့ပြောနေကြတာလဲကာသကမားတွေပူသိပါဘုန်းကြီးတို့ကတခါတည်းရန်လောက်မှကြာကာသကမားတွေကဟာအမျိုးမျိုးဆိုပြီးတော့ကြီးကြီးငယ်ငယ်ရွယ်ရွယ်လတ်လတ်အဲတရားတွေနာပြီးတော့နေကြတယ်အမတိဖိုးကလည်းပဲနာကြတယ်ဟာတရားပလင်တွေလည်းပဲနာကြတယ်ဒါနေရာရွေးဖို့မလိုဘူးဆိုတော့ဘုရားကတော့အရင်းညာကတော့ဟာရုံမှူးလာကတော့ဟာတုံညာကရကတော့ဟာတော့သစ်ပင်ရိတ်တာဤနေရာဘုရားကတော့နေရာရွေးထားတယ်ထိုပုဂ္ဂိုလ်ကနေရာမလိုဘူးဆိုတော့ဒါစဉ်းစားဖို့အေးအဲ့ဒါပဲအဲ့တော့နောက်တခါနေထိုင်မှုညာတော့ဘယ်လိုလုပ်နိတိရတိပန္နင်္ဂအာဘုဒိတ်တော်ပန္နင်္ဂထဲဝယ်ကိုနိတိရတိနေထိုင်မှာတဲ့အဘုဇိတ်တော်ခွေပြီးနိတိရတိနေထိုင်မှာအဲ့တော့တင်မလင်ခွေထိုင်မှာတဲ့တင်မလင်ခွေထိုင်တာကဖျားထိုင်ဤတစ်မျိုးယဟန်သံဃာမျိုးသားထိုင်ဤတစ်မျိုးတိလရှင်မျိုးသမီးထိုင်ဤတစ်မျိုးလို့သုံးမျိုးရှိပါအဘရားတို့ထိုင်နာကြတော့ဟာဘုန်းကြီးတို့ပလင်္ဂလည်းပဲမဟာပလင်လို့လည်းခေါ်တယ်နောက်တကူမျိုးသမီးများထိုင်တာကြတော့အတ္ထပလင်လို့ခေါ်ပါဘုရားတို့ထိုင်တာကြတော့ဘောဓိပလင်ပေါ့သူကတော့ခြေဘွားခြေဘွားနှစ်ဖက်ဖော်ပြီးတော့ထိုင်တာခြေဆက်လက္ခဏာတွေအလွယ်တကူဖူးမြော်နိုင်အောင်ကြီးညိုနိုင်အောင်ဘုရားရှင်ကပရောဖက်ဆာကြီးတွေကသူတို့ရဲ့တပည့်တွေဘုရားကိုလွတ်ပြီးတော့ဟုတ်မဟုတ်ကဲခတ်တဲ့အခါမှာအဲ့ဒါသူတို့သိအောင်ဆိုပြီးတော့မြတ်စွာဘုရားကအလားခြေဘွားနှစ်ဖက်ဖော်ခြေဘွားနှစ်ဖက်ဖော်ပြီးတော့ရင်ဝင်ရမှာအဲ့ဒါဘယ်လဲဘဝကိုပြက်လက်ထားညာလဲဘဝကညာဘဲဒုဘဝကနေပြီးတော့မှမြေဘဝကိုလက်နဲ့ထိထားအဲ့ဒါလက္ခဏာဖတ်တဲ့ကြည့်တဲ့လူတွေအလွယ်တကူသိနိုင်အောင်လို့ညတ်စွာဘုရားထိုင်တော်မူတာအဲ့တော့ဘုရားထိုင်တာကိုဘောရိပလင်လို့ခေါ်ပါတယ်နောက်ဘုန်းကြီးတို့ယဟန်တော်များအမျိုးသားများထိုင်ကြတဲ့ပလင်ကိုတော့ပြင်အဲ့ဒါမဟာပလင်လို့ခေါ်ပါတယ်ဒီလားကြည့်အမျိုးသမီးများပစစ်တုပ်ပြီးတော့ထိုင်တာကိုတော့အတ္တပလင်အတ္တကထက်ဝဲပလင်ငါးကခွေးတာ
သူတို့ကတော်တော်သေးပဲကိုယ်ဒီဘက်ကသာပဲဒီလိုလေးကိုယ်ဒီကြတော့ဘုန်းကြီးတို့ကြတော့နှစ်ဖက်လုံးကိုယ်ဟာပေါ့အဲ့ဒီမှာများတော်ပြရတာထိုင်မုံထိုင်ကြီးကိုပြောပါဒါကြောင့်နိပြတဲ့ဒီမန္လင်္ကာအာဟုစိတ်တော်ဘန္လင်္ကာထက်ဝက်ဖွဲ့ခွေမန္လင်္ကာမန္လင်္ကာအာဟုစိတ်တော်ခွေ၍နိပြတဲ့ဒီထိုင်နေပါတဲ့အဲ့ဒါကိုတက္ကရာလေးကဟိရိမကသအဘုဇံတော်ဥပရိမကသဩဒိတာဘောအယံဤတိတိနာမအောင်ပိုင်းကကိုယ်ကိုယ်ပေါ်ပိုင်းကစံစားဒါကိုထိုင်နေလို့သိပ္ပဏိကြရုံးမြင်ဝါထားနဲ့ဆိုပြီးတော့တက္ကရာဆရာများကဖွင့်ထားခဲ့နောက်ယတ္တာကြတော့သဗ္ဗကာယတဩဒိတာဘောသဗ္ဗကာယတခါအထက်ပိုင်းခါအောင်ပိုင်းအားလုံးတကူလုံးဩဒိတာဘောထောင်တော်မှမှနေခြင်းအဲ့ဒါကိုထိတော်နာမှာယတ္တိလို့ခေါ်တယ်ပကြီးပြတယ်ဘုရားကပုံစံမှာပြထားတယ်အေးအဲ့ဒါလေးသတိထားဒါကြောင့်ထိုင်တာယတ္ထာအိဒ္ဓသဘာဝကာယတာခတိယခန္ဓာကိုခန္ဓာတကူလုံးပေါ့ခလေးလေအဲ့ဒါဘုန်းကြီးတို့လက်ပန်းတုံးကြီးအဲငပြောတုံးကြီးနဲ့လဲထားတယ်လို့အဲ့ဒီလိုနေတာကြတော့အဲ့ဒါတိယောနာမှာအဲ့ဒါကိုအိဋ္ဌာလို့ခေါ်သည်သဘာကာယတာခန္ဓာတစ်ခုလုံးကိုတွေ့ရွေ့တွေ့ရွေ့အနေအားဖြင့်လှုပ်ရှားနေတာကိုတော့သွားတယ်လို့ခေါ်တယ်လို့တက္ကရာကြီးများကထိုင်မုံရပ်ပုံအိပ်ပုံသွားပုံကိုပကြည်သေးနဲ့မြင်အောင်ပြခဲ့တာအဲ့တော့တချို့ကအဲ့ဒါတွေလည်းမလိုဘူးဆိုတော့ဆရာဓာတ်ကြီးဟောတာပုံနေသလားလို့ဆိုတာဘုန်းကြီးတို့တက္ကရာတော်မှသူစဉ်းစားဖို့ပဲအဘုဂုံမီနေရာမီဟုတ်တယ်အဲ့ဒါကအထုံနိုင်အောင်သာပြောတာဘုန်းကြီးတို့ဝင်နေကြတော့ဘုန်းကြီးနဲ့ဓမ္မအတူနေလို့ရဘူးဗျတခါနဲ့နေလို့ဖြစ်တယ်လားဖြစ်ပါဗျာအဲဘယ်လိုမယွေးရဘူးလားယွေးရပါတယ်အဲခင်ဗျားတို့ကဟိုကမယွေးရဘူးမို့ဓမ္မလို့ဒီကယွေးရမယ်မဟုတ်လားဆိုဓမ္မလို့ပြန်ရောအဲဒါကြောင့်ကိုယ်ပိုင်ဉာဏ်ရှိဖို့လိုသနော်ဘုရားဟောတာဒီအလကားဖြစ်သွားမယ်အေးအဲ့တော့တချို့တချို့ကြတော့လည်းပါတော့ဥက္ကသင်္နသမင်းသားတို့ဟိုဝါအတောင်60ထိပ်ချာမှာဖဝါလေးတစ်ဖက်ထောက်ရရင်ကနေပြီးတော့ရဟန္တာဖြစ်တယ်အဲ့ဒါကြည့်ပြီးတော့ဘာပြောလို့လဲဘယ်မှာလဲသွားတာဘယ်မှာလဲအိတ်တာဘယ်ဝလုံးမသွားလို့ဖြစ်ပါဘယ်အိတ်လို့ဖြစ်ပါအဲ့ဘောဘယ်မှာသွားလို့တောက်လို့ရမလားအဲ့မဖြစ်နိုင်တာကြီးရှောက်ပြောအဲ့ဒါကြောင့်မလိုဘူးဆိုတော့သူ့ရဲ့ပါရမီကအဲ့ဒါအဲ့တော့အာဟုဘုန်းကြီးတို့မြတ်စွာဘုရားဗျာမကြီးကြည့်ရမှာတတ္တဝါတိုင်းပုံမှာကြည့်ရမှာမှန်ပါပါတတ္တဝါတိုင်းပုံမှာကြည့်ရမှာဆိုတော့အကုန်လုံးဝါလုံးထိတ်သွားပြီးရက်ပြီးတော့ဘယ်သူမှရဟန္တာဖြစ်ဘူးအကုန်မဖြစ်ဘူးမှန်ပါပါအေးအဲ့တော့သွားမယ်ရမယ်ထိုင်မယ်အဲ့မှာဟောသက်ရှိတတ္တဝါတိုင်းမှာလူမျိုးပါကနေရာကွဲပြားကြပြီမဲ့သွားတာရတာထိုင်တာအိတ်တာကတော့မတူဘူးလားဒီမှာပဲဒီတနည်းတနည်းတာကလာမှာဒီ၄မျိုးနဲ့ခန္ဓာကိုယ်ကြီးကိုရွတ်ဆောင်နေကြတာမှန်ပါပါဘယ်အဲ့တော့သွားတဲ့အခါသွားမယ်ရက်တဲ့အခါရမယ်ထိုင်တဲ့အခါထိုင်မယ်အိပ်တဲ့အခါအိပ်မယ်အဲ့ဒီအခါမှာတတိမလွတ်ဖို့ဆိုပြီးတော့သွားတဲ့အခါလည်းသွားတဲ့ထင်ရှားတဲ့အမှုရာမှတ်ရရက်တဲ့အခါလည်းရက်တဲ့ထင်ရှားတဲ့အမှုရာမှတ်ရမယ်အိပ်တဲ့အခါလည်းအိပ်တဲ့ထင်ရှားတဲ့အမှုရာမှတ်ရမယ်ထိုင်တဲ့အခါထိုင်တဲ့ထင်ရှားတဲ့အမှုရာမှတ်ရမယ်အဲ့ဒါကြီးလည်းတချို့ကမလိုဘူးဆိုတော့ရိုက်ပယ်ချလိုက်တော့ဘုရားဟောတာကြီးအကုန်လုံးအပိုဖြစ်သွားမှာပေါ့။ငါတော်ဘုရားကသွားတုံးတရားရတာလေရှိတာပဲရက်တုံးတရားရတယ်ဆိုတာလည်းရှိတာပဲထိုင်တုံးတရားရတာရှိတာပဲနောက်ဆုံးအိတ်တုံးတော်တရားရတာရှိတယ်။ရှင်နန္ဒကိုရောမြတ်ကြီးအဲသံဃာယနာတင်တော့မယ်ရှင်မဂတ္တဘကကြီးညာလိုက်ဆိုကြပါသော်နတ်ဖြင့်ကသံဃာယနာတင်အဲ့ဒီသံဃာယနာတင်ဖို့တင်ဂိတိကာရကသံဃာယနာတင်မဲ့ပုဂ္ဂိုလ်တွေကိုရွေးချယ်တဲ့အခါမှာအယီချင်းနှမျိုးနဲ့ရွေးချယ်တဲ့အသောကင်းကွာယဟန္တာဖြစ်ရမယ်။ဗာလဲအသောကင်းကွာယဟန္တာဖြစ်ရမယ်။နှစ်တေပိတကဒရပိတကသုံးပုံဆောင်းနိုင်ရမယ်။နမနှစ်ကပိတကသုံးပုံဆောင်းနိုင်ရမယ်။အဲ့ဒီအယီချင်းနှမျိုးပြည့်တဲ့ပုဂ္ဂိုလ်900ရွေးရမှာကိုရှင်မဂတ္တပါကြီးက499ပါအမိတက်ပြီးတော့ရွေးပြီမှတ်ပုံတင်ပြီမှန်ပါပါတပားချံတာအဲ့ဒါရှင်အာနန္ဒာအတွက်အမိမတက်သေးဘူးဘာလို့လဲရှင်အာနန္ဒာဒီတေပိတကဒရပိတက3ပုံတော့ဆောင်းနိုင်တယ်သူ့အရှင်ကသောတာပန်ဖြစ်တယ်
သူရှင်ကဘာလဲသောတာပန်ပဲကြီးသေးပါလေအဲ့တော့ဘာမှဝင်နေဘူးသို့တော့ဝင်လာလိမ့်မယ်ဆိုတာကိုမျောလင်းပြီးတော့မှသူ့အတွက်ချမ်းသာတယ်အဲ့သူ့ကိုလည်းပဲအဲ့ဒါတန်ဃာတော်ကြီးအားပေးတယ်သူနာပါတိရိတာသောနိုင်တာဒါချင်းချင်းပေါ့လေကဘာကဘာနေအပြင်အာသူ့ကိုဒီအထုတ်လို့တဲ့စိတ်တင်းကြပ်လာအောင်ကြိုးစားခြင်းအောင်ဆိုပြီးတော့ပေါ့လေအဲ့လိုသူ့ကိုပြောတာဩငါသောတာပန်ဆက်တာရှိသေးတယ်တန်ဃာယနာလည်းလက်ပြမှာတင်တော့ဒီဘွယ်မှာငါမပါရင်လည်းမပြီးဘာလဲယန္နာမဖြစ်သေးဘူးဆိုပြီးတခါလဲဆွဲနဲ့မဲနဲ့ဆိုပြီးတော့အထုတ်တာသူရဲ့သွားကြည့်ရချင်းတိုင်းရင်လည်းအောင်ရဲ့ခိုင်မင်းလည်းတဏိတာကလာသူရက်ကြီးနေနိုင်မှာမလားနေနိုင်ပါခိုင်ပြီးတော့ကြီးနေနိုင်ပါအိပ်ပြီးတော့ကြီးမနေနိုင်ပါသွားပြီးတော့ကြီးမနေနိုင်ပါစဉ်းစားပေါ့မိမိတို့လည်းအသက်နဲ့လူပဲကိုအသက်နဲ့နေတဲ့လူတွေဟာမိမိရဲ့နေထိုင်မှုလေးနဲ့ပြန်ပြီးတော့ကတ်စဉ်းစားပေါ့အဲ့တော့ရှင်အနန္ဒာသွားရင်သွားမယ်ရက်ချင်ရမယ်ထိုင်ရင်ထိုင်မယ်ဟုတ်တယ်မလားမှန်ပါပါအဲ့ဒီမှာလည်းသူတတိအများရန်ကတ်နေရတာဒါအထုတ်နေရမှာပဲမှန်ပါပါအေးအဲ့ဒါပဲအဲ့လိုအထုတ်ပြီးတော့မှနောက်ဆက်တော့ဆိုတော့မှဩနောက်ဟွာရီရတော့အများကြီးပေါ့ဗျာသူအာရော်တယ်အာရော်တဲ့ခါကျတော့မြတ်စွာဘုရားတက်ထင်ရှားသူကပြောခဲ့တဲ့စကားတွေအဲ့ဒါတွေဘာကြီးပြန်ပြီးတတိယပြီးတော့မှသူအားတက်လို့ခိုက်ငါဝရိယလွန်နေတယ်အဲ့တော့သွားရင်ရချင်းထိုင်ရင်ဒီ၃မျိုးနဲ့သူကသူ့ဘဝအဘိဓမ္မာအိတ်တယ်ဆိုတာကိုဖျက်ပစ်လိုက်တယ်ဒီ၃မျိုးနဲ့လောက်တော့ခန္ဓာကိုယ်ကပင်မနွားနေပြီးတော့နေအဲ့ဒါကြောင့်အင်းဒီလေး၅ပါးမညီညွတ်နိုင်ပဲဖြစ်တယ်အဲငါတော့ဘုရားကအာနန္ဒာမင်းငါးကိစ္စနဲ့သာရဏအရေးကြောင့်ဒီအရှင်သောတာပန်နဲ့နေတာမင်းဒီဘဝပစ္စည်းမဘူးကနောက်ဆုံးယဟန္တာဖြစ်မဲ့ပုဂ္ဂိုလ်လို့ပြောခဲ့တဲ့စကားအဲ့ဒါလေးကိုအာယူပြီးတော့ gain ငါလျောင်းရဲ့သုံးဖို့အဲ့ရဲ့ကလေးငါအတော်အုံးမယ်ဆိုပြီးတော့အဲ့ဒါမှဒါလည်းပဲဂရေရှိယာကိုကြွ။အဲ့ဒီဂရေရှိယာကြွတော့ဒီမှာအမှတ်ပါမပါဗျာ။ပါပါလေဗျာ။ပါမှန်ဘောတတိယ။အေးအဲ့ဒါပဲ။တမင်ကြီးလို့သွားပြီးတော့မှမယ်မဆိုလိုဘူး။သွားတဲ့အခါမှာသွားတယ်လို့အဲ့ဒါမှတ်နေရမှာပဲ။ဒါကြောင့်အဲ့ဒါသူဘယ်လာနေ냐လားနဲ့ဓမ္မမို့ကြွားတဲ့ခြားတဲ့ဓမ္မမို့ကြွားတဲ့လမ်းနဲ့ခြားတဲ့စသည်ပေါ့အဲ့လိုရှုမှလို့ကရင်နာရောက်တဲ့အခါကျတော့ဘယ်လိုလုပ်မလဲလေအောင်မို့ကြဟမ်လဲဘူးလဲလေအောင်မို့လဲလေအောင်မို့ဆိုရင်တော့ဝင်ရထုတ်မှောက်ဖို့ပဲရှိတယ်သူကကရင်နဲ့မျက်နှာချင်းဆိုင်ကြွားနေတာကိုအေးအဲ့တော့ရရဘူးရတဲ့ရတဲ့ရတဲ့ပြီးတော့မှခြေတော်လေးကိုအောက်ကခြေဘွားလေးကိုလှဲ့တယ်လှဲ့တယ်လှဲ့တယ်ဒါလုတ်တဲ့နေရာကိုမှမှန်ပါပါဘုရားလက်ရတာခြေတော်ကိုလို့ရားပြောက်ပါမှမျက်နှာဦးမဲ့လူတာလက်ရှိလို့ပြောင်းမှမှန်ပါလူတဲ့နေရာခြေရမယ်ရားတဲ့နေရာကိုကအခုဖြစ်တဲ့နေရာရှုမှမှအခုလက်နေတယ်ဆိုတော့ဘာလက်နေရခြေတော်ကလက်နေတာဒါကြောင့်ဗျီတော်ကလည်းဗျီဘွားလေးကိုလှဲ့တယ်လှဲ့တယ်အဲ့ဘယ်ညာခြေတော်လေးလက်တယ်လက်တယ်သူ့ရဲ့လှုပ်ရှားမှုမူရမပြီးမချင်းဖမိုးဘောကိုစိတ်ဆိုင်ရအခုကမှတ်ပါမှတ်ပါလို့တော့ပြောနေကြတာပဲဘယ်နေရာမှတ်ရမယ်ဆိုတော့မပါဘူးအထူးအပြင်စိတ်ပိုက်ဆိုင်ရမှာစိတ်တွင်အလွင်းနဲ့လွတ်မှပြောတော့လွယ်တာဘယ်မှမနှုံးဆိုတော့ပြောက်သွားအေးအဲ့ဒါကြောင့်အခုခြေဘွားကဒီလက်ဘယ်ခြေတော်လေးရလဲတော့ဟာလဲတယ်လဲတယ်အဲ့ခြေတော်လေးရလဲတယ်လဲတယ်လဲတယ်ဒါမှပြီးတဲ့အခါကျတော့မှမလုပ်မလဲဟမ်လက်တဖက်နဲ့နောက်ကကရင်ကိုစမ်းရအောင်မစမ်းမနဲ့သွားထိုင်နေလို့ဒီမှာပြင်ရောင်ရုပ်ကွဲသွားမယ်အဲ့ဒါကြီးပေါ့ဒါမှကြောကြောပြီးတော့အခုခေတ်ကပြောကြဆိုကြတော့အဲ့ဒါဟာတော်တော်ခက်တာဒါကြောင့်နောက်ကကရင်သူ့ရဲ့အနီးဝေးဟန်ချက်ညီမညီအဲ့ဒါကြီးစမ်းတော့စမ်းနေစမ်းနေတင်းတော့လောက်ပြီဆိုမှထိုင်နေထိုင်နေထိုင်နေအဲ့လိုလေထိုင်ပြီးတော့မှတကားလည်းပဲအပေါ်ပိုင်းခန္ဓာကိုယ်လည်းလဲတော့အိတ်တယ်အိတ်တယ်အိတ်တယ်အဲ့တော့အပ္ပယမှာအပေါ်ပိုင်းကအိတ်တယ်အိတ်တယ်အိတ်တယ်ဆိုမှရင်မှရင်အိမ်ရင်မှလိုက်တဲ့အခါမှာခေါင်းနဲ့ခေါင်းအုံးနဲ့မထိမီခြေတော်ကလည်းမြေကိုလွတ်သွားတဲ့အချိန်မှယဟန္တာဖြစ်တယ်ဟုတ်ပါဘူးဒါတို့ကဘာလို့အိမ်ရင်ယဟန္မှလို့ယဟန္တာဖြစ်တာပဲဘာပါလဲအေးအဲ့တော့ဘုန်းကြီးတော့တမင်တကာကြီးဟာသွားလိုက်ရရလက်ကွာထားဒီလိုမဟုတ်ဘူးသွားတဲ့အခါမှာသွားစရာရှိလို့သွားတဲ့အခါမှာရှိမပါထိုင်စရာရှိလို့ထိုင်တဲ့အခါမှာရှိမပါရစရာရှိလို့ရတဲ့အခါရှိမပါအိတ်စရာရှိလို့
အိတ်တဲ့အခါရှုမှတ်ပါအဲ့ဒါကိုဘယ်မှာလို့ခေါ်တာဟုတ်ဥက္ကသင်္ကဝါလုံးမောက်တိုက်ပြဘယ်အိတ်လို့တော့ဘယ်သွားလို့တော့ဒါသဘာဝမဟုတ်တာ၄ပဲအဲ့ဒီတကားမှာဒီအောက်ကတင်မဖေရတင်မဖေရလိုက်နေတော့စဉ်းစားကြရတယ်အဲ့တော့အာလုံးအတွက်မြတ်စွာဘုရားကဟောတာဆိုတော့အဲ့ဒီမှာဒါဒီအခြေခံဆိုပြီးတော့အာလုံးယူရအချို့ကအဖျားဆွတ်ဆွတ်ပြီးတော့ဘွဲရပြီးတဲ့ဟာလေးထပ်ပြောနေတယ်ငငယ်တော့ကာယိခါကိုတင်တာထဲမပြောဘူးကာယိခါကိုမတင်မဲ့လည်းဘယ်လိုဘွဲရမှာတော့မရဘူးအဲအဲ့ဒါပဲဒါကြောင့်တချို့ကအဖျားဆွတ်ဆွတ်ပြောတာတချို့ကြောက်ရလဲဒါလောဘဖြစ်တာပဲလောဘမဖြစ်အောင်နေပေါ့ဘယ်လိုနေမလဲကိုက်ပြောအေးအဲ့ဒါလေးလေလိုတယ်ဗျဒါကြောင့်မြတ်စွာဘုရားကတော်တိပင်းရိတ်တာ3နေရအတင်ကြိုက်ရသွားနေရရွေးလို့ထတင်းမလေးခွေကထိုင်နေပါဖြောက်စွာခါဖို့ထမလုတ်ဣန္ဒြေငြိမ့်ငြိမ့်နေစိတ်တွေမလွန်ပါအဲ့ကြမှာမိမိအာယုရတဲ့ဟောလားပရိမုခံတတိယဥပတ္ထပိတဝါပရိမုခံကမထအာယုတို့ရှေးရှုတတိယတတိကိုဥပတ္ထပိတဝါဖြစ်စေပါဆိုတော့ကိုယ်ခန္ဓာကမထအာယုကိုစိတ်ကလေးစိုက်တတိလေးစိုက်ရဒါမဲ့ကမထအာယုကဘာလဲဝိပဒနာတိယိုရီကယထာပါကနာဝိပဒနာဝိသိဝေသောနိဝေသောဟောတိထင်ရှားရာရှု။မရှုရမလဲ။ထင်ရှားရာရှုရပါပါဗျာ။အဲ့တော့ထိုင်နေတဲ့အခါမှာတဲ့။တစုံတစ်ခုတခြားမထင်ရှားရင်အဲရှုမှုစိုက်မှုကြောင့်ဝါမကလေးအဖောင်းမှုပိမှုဟာကလေးလူလတ်လူကြီးအလုံးသိနိုင်တယ်။အဲ့ဒါကြောင့်အဲ့ဒါဘုန်းကြီးတို့ဖောင်းနေပိနေဆိုပြီးတော့ဩဝါဒတင်ပြီးတော့ဒါဆရာသမားဆရာတော်သမတော်များကပြောခြင်းဖြစ်ပါတယ်။ဖောင်းနေပိနေမှတ်မှတရားမဟုတ်ဘူး။အဆိုးအမီလည်းတရားမဟုတ်ဘူး။ဒီကိစ္စကအဲ့ဒီအဆိုးအမီပေါ်တင်းတင်းနေကြလို့ခက်နေတာ။အဲ့ဒီအဆိုးအမီရဲ့တရားမဟုတ်သဘောတိမှုပဓာန။ဘာပြီးရမလဲ။သဘောတိမှုပါဗျာ။ဖောင်းနေခြင်းတင်းငနဲ့သဘောပိနေခြင်းယောဂနဲ့သဘောအဲ့ဒါပဲ။အေးအဲ့ဒီသဘောလေးသိရမှာပထမတော့ပြညာမြင်တာပေါ့မမြင်မဲမရဘူး။ဟုတ်လို့ ਪਰ မတ်ဆိုတာသူကြီးတည်ကြနေလို့မရဘူးပညာကိုမီးနေတာ ਪਰ မတ်ကဘယ်လိုမီးနေတော့ပညာကိုမီးပါလေခင်ဗျအေးပညာကိုမီးနေတာအဲ့တော့ရှီးရှီးဆိုပြီးတော့ဒီတိုင်းနေလို့မရဘူးသူမီးနေတာကမြေပဲလုံးနန်းလုံးမှာမီးနေတာအဲ့ဒီရှီးလို့ချင်းမြေပဲလုံးနန်းလုံးဘာလို့ရလဲကြိတ်ချီရလို့ကြည်သွားမှရှီးထွက်လာအခုလည်းဒီတိုင်းပဲ ਪਰ မတ်တရားဆိုတာပညာပေါ်မှာမီးပြီးတော့နေတာပညာမရှိပဲ ਪਰ မတ်တီးလို့မရဘူးမှန်ပါပါအဲ့တော့ ਪਰ မတ်မတ်သားမှာတော့ဖောင်းမှုပိမှုစသည်ပေါ့လေအေးအဲ့ရကိုမှတ်တဲ့အခါပေါ့အဲ့ပညာတော့ထင်အောင်မှာပဲမထင်လို့မရဘူးအဲ့ဒီကမှတဖြည်းဖြည်းအဲ့ဒါဘာဖြစ်တော့ပညာတိသမဏိကမိတော်ဟာသဘာဝယေဝပတ္တိတိဝိပဒနာပညာတိသူမှာတပါးယောက်ျားမိမခေါင်းခါချေလဲဝမ်းပိုက်စသည်ပညာကိုသမဏိကမိတော်ဟာလွန်ပြီးတော့အေးမဘာများလာတဲ့အခါကျတော့တဏ္ဏပညာတရားတွေပြောက်သွားအဲဒီတဏ္ဏပညာတရားတွေပြောက်သွားမှပရမဟဆိုတဲ့သဘောကပေါ်လာနှလုံးမြေပဲလုံးထိုင်ရင်ရှိထွက်ပါမှာမှန်ပါဗျာအဲ့ဒါပဲအဲ့ဒါကိုကြိတ်ချီလိုက်တဲ့အခါမှာနှလုံးမြေပဲလုံးကြည်ပြီးတော့ဘာထွက်လာလဲနှလုံးမြေပဲလုံးကပညာနဲ့တူသည်ရှိကပရမနဲ့တူသည်ဒါပဲပရမပညာမြင်ဦးမှာပဲသွားသေးလည်းပဲလက်ကြီးခြေတော်တည်းမြင်ဦးမှာပဲရက်တဲ့အိတ်တည်းမြင်ဦးမှာပဲအဲ့ဒီမြင်တဲ့အခါပါလို့လူတယောက်ခုမှလူစိတ်တွေ့တော့ဩသူကမျက်လုံးကဘယ်လိုနာရငါဘယ်လိုဇာကဘယ်လိုဆိုတော့သူ့ရုပ်ပြင်ကိုပြင်ပြအောင်ကြည့်တာနောက်အခါကျတော့ဟာတဲ့အဲ့ဒါပြိပမြင်မှများလာတဲ့အခါကျတော့မောင်ဘသူလို့ဆိုလိုက်မျက်စိမိတ်ပြင်မဲ့သူ့အတွင်လေးတွေစိတ်ထဲအာယုံနဲ့ထင်မလားဘူးလားထင်ပါပါလေဟုတ်ပါဘူးနောက်ရှိပါများတဲ့အခါကျတော့ပေါင်းမှုပိမှုခြေတော်ကပါမှုလာမှုအဲ့ဒီဟာတန်တန်နေပညာတွေပြောက်ပြီးတော့ရိတ်ကနေရိတ်ကနေသဘောတရားလေးသာထင်လာအေးအဲ့ဒါပါလို့ပေါင်းတဲ့သူတည်းရဲ့မြင့်တယ်လာမှုပိနေတဲ့သူတည်းရဲ့ကြပွားမှုအဲ့ဒီလိုသဘောလေးတွေသာသူသိတာလေအဲ့ဒါတော့တဖြည်းဖြည်းရှုမှတ်မှသိတာအဲ့နေချင်းမွေးညာချင်းကြီးကတော့ဖြစ်တယ်ဘူးဖြစ်နိုင်ပါမလားဖြစ်နိုင်ပါဗျာအေးအဲ့ဒါပဲဒါကြောင့်တဖြည်းဖြည်းအရှင်ယူသွားတာတောင်မှကြည့်တချို့ဘုရားလက်ထက်ဘုရားနဲ့တရားထဲမွေးလာတဲ့ဌာနမှာတရားမရဘူးဘယ်နှလုံးသူ့ပါရမီမပြည့်သေးတဲ့အခါကျတော့အဲ့ဒါသူ့မာနနဲ့တဏှာပြီးရင်းနှီးမှုနဲ့ပေါ့လေအေးအဲ့ဒါဒီနဲ့ဆွဲပြီးတော့နေတဲ့အခါကျတော့သူတရားမရဘူးသူနဲ့တစ်ချိန်တည်းမွေးတဲ့ဘုရားသာပရိနိဗ္ဗာန်ဆံသွားတယ်သူဘာတရားမှမရဘူး
ေးအဲ့ဒါလေးတွေလည်းအထူးဂယုစားပြီးတော့ကိုယ်ပါရမီကိုမွေးချဖို့အဲ့တော့ဖြစ်တတ်ဖြစ်တတ်ယုံနာကိုရှုမှတ်ခြင်းဖြင့်ပါရမီအ ਨੇ အာနဲ့အများဖြစ်လာအောင်ဆိုပြီးတော့ရှုမှတ်ပွားများအထောက်ရမယ်ရှုမှတ်ပွားများအားထုတ်တော့အဲ့ဒါပရမဘုန်းကြီးတို့တဏ္ဍပညာတရားတွေမြင်မယ်နောက်အဲ့ဒီတဏ္ဍပညာတရားတွေပြောက်ပြီးတော့သဘောလေးများသဘောလေးများသိမယ်သဘောလေးများသဘောလေးများကဖောင်းနာလေးကိုအဲ့ဒါအစာပြောင်းဟုတ်လားအလဲပေါ်အလဲပြောင်းအဆုံးပေါ်ဒါတပေါင်းတွင်နောက်အပိန်လေးမှလည်းအစာပြောင်းအလဲပေါ်အလဲပြောင်းအဆုံးပေါ်အဲ့လိုလေးတိတိတိသွားတဲ့အခါကျတော့မှတပြိပြိပါဖြစ်လာတော့ဩဒါမမြဲတဲ့သဘောပဲဖောင်လာလေးပေါ်ပြီးတော့ပြောက်သွားတာမြဲလို့လားမမြဲလို့လားမမြဲလို့ပါဘုရားဒီအဲ့ဒီမမြဲတာကစားကြည့်တဲ့အခါကျတော့တွတ်တွယ်လက်လက်ရွတ်ဆိုနိုင်တယ်လို့ဒီမမြဲတဲ့သဘောတရားလေးကိုသိပါများလာတော့အဲ့ဒါလေးယောဂီရဲ့အာနာမှာတီးပြီးတော့ခြံနေတယ်တဲ့ခုနကမမြဲတာလေးကိုဆူဆက်ပြီးတော့ကြည့်နေတာတမာရီပေါ့ပရမမတ်တာကတော့ဒါဟောပေါ့လေတတိပေါ့အဲ့ဒီတတိရနေပြီးတော့နောက်တရားလေးတီးနေတော့တမာရီအဲ့ဒီတမာရီရဲ့အနေကြလာတဲ့အခါကျတော့ဟုတ်လားတို့ဒီရွက်ွက်ထဲနေတဲ့ပုဂ္ဂိုလ်ကဖဲကားသွားဖဲလန်းဖဲလန်းကဖဲအိမ်ဖဲအိမ်မှာဘယ်သူရှိအနေကြလို့တီးဘာလို့တီးအနေကြလို့သိတယ်လို့အခုလဲအရှုခံအိုင်ပေါ်မှာယောဂီရဲ့စိတ်တမာတိကတည်နေရင်အာဤကယုတ်ဤကနာဤကအကြောင်းဤကကျိုးဤကနေသဤကတို့ကဤကအနတ္တဆိုတာမသိနိုင်ပေဘူးလားအေးအဲ့ဒါပဲဒါကြောင့်အချိန်ကြီးဆိုပြီးတော့ရှိမှတော့မမြဲတဲ့သဘောတည်တော့ဟုတ်တော်အဘာဝဒိနအနေသာဟောင်းတာလေးပေါ်ပြီးတော့ပျောက်သွားအော်ဒါမမြဲတဲ့သဘောပဲအေးအဲ့လိုဆိုပြီးတော့အနေသာတည်နာပတိပိလနာဒိနဒုက္ခပေါ်ရင်ပြောက်ချင်းပေါ်တာကမွေးတာနဲ့တူတယ်ပြောက်တာကပေရနဲ့တူတယ်အဲတော့မွေးလိုက်ပြီလဲမွေးလိုက်ပြီလဲအိမ်နဲ့အိမ်မှာအဲ့ဒီလိုဆိုရင်တဲ့ဒီအိမ်ကြီးကိုရောင်းမစားရဘူးအလကားပေးမယ်ယူမလားဟောအိမ်မတက်နေရင်တည်ရပါအဲ့ဒီအိမ်ကိုရောင်းမစားရဘူးအလကားပေးမယ်ယူရမလားဘာကြောက်လို့အဲအဲ့ဒါအခုဒီမှာလည်းပဲဟောင်းနာလေးရဟုတ်လားရေကနေပေါ်ရေကနေပြောက်ရေကနေပေါ်ပေါ်လာတာကမွေးတာပြောက်သွားတာကသေးတာအဲ့တော့မွေးသေးဆိုတလောင်းဟောင်းဆိုတလောင်းပိတ်ဆိုတလောင်းဟောအဲ့လိုအချင်းချင်းမြင်ရတော့ဒါဒုက္ခလက္ခဏာဗာလက္ခဏာဒုက္ခလက္ခဏာဒီအဲ့ဒါဒုက္ခလက္ခဏာဒီဒုက္ခမြင်တော့ဒုက္ခဒါသနေယနာတဏမဇဟတိဒုက္ခဒါသနေနာရှင်ရတာမြင်ခြင်းကြောင့်တဏ္ဏဆွဲလန်းတမနှစ်သက်တွဲတာမှုဆိုတဲ့တဏ္ဏကိုပဇာဟတိပယ်လေတော့ဤဒုက္ခလက္ခဏာရှိရတာကိုသိရင်သူ့ပေါ်တွဲတာတမတဲ့တဏ္ဏပျောက်တယ်တဲ့ဗျာဟုတ်ပလားမှန်ပါအဲ့ဒါဉာဏ်ချင်းပဲသူဖြစ်ပေါ်လာနောက်တစ်ခုပါလေဒီဖောင်းတာလေးပိန်းတာလေးမပေါ်ပါနဲ့မပြောက်ပါနဲ့လို့တောင်းတာလို့ရလားမရပါဘူးအဲ့ဒါကိုဘုန်းကြီးတို့အဝတဝတ္တနာထေနအနတ္တာအကမဝတကအလိုဝတ္တနာလိုက်တာမအလိုလိုက်တာဆိုတော့အလိုမလိုက်တာပေါ့လိုမလိုက်တာဆိုတော့ကိုယ့်ကိုအဖောင်းလေးနဲ့5မိနစ်နေလို့ရပါမလားမရပါဘူးအပိန်လေးနဲ့5မိနစ်နေလို့မရပါဘူး5မိနစ်မပြောနဲ့10မိနစ်နေလို့မရဘူးဘာကြောင့်လို့ဆိုတော့တို့သင်္ချာနည်းနဲ့တွေ့ရင်အဲတမနစ်မှာစက္ကန့်60တမနစ်မှာစက္ကန့်60အဲ့တော့ဖောင်းတာလေးပေါ်တာကတစ်စက္ကန့်ပြောက်တာကတစ်စက္ကန့်ဆိုတော့ဖောင်းတယ်ဆိုရင်20စက္ကန့်ဖောင်းတယ်ဆိုတော့ဘာပါလဲ20စက္ကန့်အဲ့တော့20စက္ကန့်တမနှုတ်နဲ့တွေ့လိုက်ရင်စက္ကန့်60တမနစ်မှာဖောင်းပိန်ပေါင်းဘယ်လောက်ရ30ဟုတ်ပါလားအေးအဲ့လောက်ရတာဒါကတော့ဘုန်းကြီးတို့အချမ်းသာပြောတာတကယ်သာကတော့နာမ်ဖြစ်ကအမောင်ရုပ်ဖြစ်က9000ကျော်နာမ်ဖြစ်တော့ဂရေတသိဖြောက်လို့လက်ဖြောက်လေးတစ်ဖြည့်တွင်နေရုပ်ဖြစ်ရင်အဲ့ဒီရုပ်ပေါင်း9000ကျော်နာမ်ဖြစ်တော့ဂရေတသိနဲ့နာမ်ဆိုရင်ဂရေပေါင်းတသိန်းလောက်ဖြစ်တာသိညာနာခိုင်းထားပါတော့ဒါကြောင့်အဝတဝန္တနာတိနာနာတတိဖောင်းမှုပိမှုစသည်မိမိအလိုလိုက်ဖောင်းတာလေးတကူတည်းနဲ့ကြာကြီးတော်နေလို့မဖြစ်မပေါ်ပါနဲ့လွတ်တောင်းတာလို့မရမပြောက်ပါနဲ့လွတ်တောင်းတာလို့မရသူသဘောသူဖြစ်နေတာလေးကိုသိရင်အဲ့ဒါအနတ္တလက္ခဏာပါလက္ခဏာအနတ္တလက္ခဏာပါဒါကိုခွန်ကြီးတော့အစိုးမရဘူးအစိုးမရဘူးဆိုတော့ကိုယ်လိုမကြတာပဲကိုယ်လိုမကြတယ်ဆိုတော့သူသဘောအလျော်စွာဖြစ်နေတာပဲ
အဲ့ဒါလေးသိတော့နာတဒသနေနာအတ္တဒိဋ္ဌိမဇဟတိနာတဒသနေနာဆိုမေအလိုမကြတဲ့အနတ္တကိုမြင်တဲ့ဖြင့်အတ္တဒိဋ္ဌိငါဥစ္စာစတဲ့အတ္တဒိဋ္ဌိကိုမဇဟတိပယ်လေတော့ဤအနတ္တမြင်တော့အတ္တဒိဋ္ဌိပယ်သည်အနတ္တမြင်တော့အတ္တဒိဋ္ဌိပယ်ပါလေဗျာဟုတ်ပြီဒုက္ခဒသနေနာတဏမဇဟတိဒုက္ခမြင်တော့တဏပယ်သည်ရှင်းရမှသည်မိတဲ့ပုံမှန်သည်တို့ဘေးကလက်ဆောင်ပေးမယ်ယူမလားယူပါဘူးအဲပြမှန်နေယူဒါကြောင့်ရှင်းရတာတကယ်သိရင်ဒီဘဝခန္ဓာလိုချင်မှုအလကားပေးလည်းမယူချင်မှုနောက်ခဏအနိစ္စကြာနေတယ်အနိစ္စဓာတနေနာတဲ့မာနမဇဟတိအနိစ္စဓာတနေနာဖောင်းနာပင်နာလေးတွေကိုမမြဲဘူးဆိုတဲ့မြင်ချင်းဖြင့်မာနအာငါငါတဘောဆိုတဲ့မာနကိုဇာတိပယ်လေတော့ဤတဲ့ဟောဒီဖောင်းနာရီကနေပိနာလေးကနေအဲ့တော့ဖောင်းမှုပဲမှုတဏ္ဍမညာတရားတွေပြောက်ပြီးကနေပေါ်ရီကနေပေါ်အဲ့လိုဟုတ်တော့အပ္ပဝိနာပေါ်ပေါ်ပြီးတော့ပြောက်ပြောက်သွားတဲ့သဘောလေးကိုမြင်နေပြန်အနိစ္စမြင်တော့မာနပဲသည်အနိစ္စမြင်တော့မာနပဲပါလေအေးမာနပဲတဲ့ခဏေရာထူးရတဲ့နှက်ပြင်းကပြုတ်ကြမယ်လို့သိရင်အဲ့ဒီရာထူးရတဲ့လူဟာသူဘယ်တော့မှမမတည့်ရဘူးဟာကနေပဲနှက်ပြင်းပြီးပြီးပြီးသားနဲ့လက်ရည်တပြည့်စည်းနေရမယ်တော့သူသိရပြီးရင်ငါကနေ့ကိစ္စမျိုးနဲ့ပြန်ငါမာနာထားရင်ငါရှိဖို့ကြောပဲမလုပ်ပဲဖြစ်လိမ့်မယ်ဆိုပြီးတော့သူမာနာမထားဘူးအဲ့ဒီလိုပဲအခုဒီခန္ဓာကိုအနိစ္စမြင်တယ်ဆိုရင်ဘဝရဲ့ခန္ဓာတွေကိုလည်းသူကငါငါဥစ္စာငါဟာအစသည်ဖြင့်သူဆွဲလာမအောင်မလားဆွဲလာတော့ပါအဲအဲ့ဒါပဲဒါကြောင့်အနိစ္စမြင်တော့မာနပယ်သည်ဒုက္ခမြင်တော့တဏပယ်သည်အနတ္တမြင်တော့အတ္တဒိဋ္ဌိပယ်သည်ဗျာသာရှိမတဲ့အခါကလားအဲ့ဒီလိုဆိုပြီးတော့ပယ်ခြင်းနဲ့ဖြစ်ခြင်းနဲ့တပြည့်ဒါဖြင့်တယောက်တယောက်ကိုဒီသုံးခုလုံးမြင်ပါလားဆိုတော့မြင်ဘူးအဲ့တော့အနိစ္စဒုက္ခအနတ္တအမိအပြည့်သုံးမျိုးပြောထားပြင်မဲ့အနိစ္စဆိုတာဘာလဲအနိစ္စနေခန္ဓာပင်စကားခန္ဓာ၅ပါးကိုပြောတယ်အနိစ္စဆိုတာခန္ဓာ၅ပါးဒုက္ခတေဝမကံဝတ္တဒုက္ခဆိုတာဘာလဲဘုံသုံးပါးနဲ့ဖြစ်တော့ဟိုတရားဆိုတော့လူဘုံနတ်ဘုံပြမဘုံနဲ့ဖြစ်တာယုံနဲ့ဒါပဲခန္ဓာ၅ပါးဆိုတာလဲဒါပဲယုံနာဆိုတာလဲဟောအရာောက်ချင်းတူတယ်တရားကိုချင်းမတူဘူးလားအေးအဲ့တော့ဒုက္ခနိခန္ဓာပစ္စကံဒါကြောင့်အနိစ္စဒုက္ခအနတ္တလို့ပဲဆိုဆိုအရာောက်ကတော့ခန္ဓာ၅ပါးဒါမှမဟုတ်ယုံနာနှစ်ပါးအတူတူကြီးပဲအာဒါမေဘုရားကဘာလို့နားရှို့အရာတူတဲ့ဟာကိုအနိစ္စရဲ့ဒုက္ခရဲ့အနတ္တရဲ့လို့ပြောတာလေဆိုတော့တတ္တဝါတွေရဲ့အစ္ဆာတရားသူတို့ရဲ့တန်လုံးတွင်အာလျောကြီးစွာဘုရားကပြောပြရတာတချို့ကအနိစ္စအမြင်သားနဲ့တချို့ကဒုက္ခအမြင်သားနဲ့တချို့ကအနတ္တအမြင်သားနဲ့ဘာတူမှန်ရလားမှန်ပါဗျာလူအမျိုးမျိုးနတ်အမျိုးမျိုးဘုရားရှိခိုးလေအမျိုးမျိုးပဲဟုတ်ဘူးလားမှန်ပါပါဟုတ်ခင်ဗျားတို့ဩဃာသားကိုအမျိုးမျိုးပဲမဟုတ်လားအေးအဲ့ဒါပဲကြည့်တာပေါ့အဲ့တော့အဲ့ဒီလိုပုဂ္ဂလိဇာတိကသူတို့ရဲ့အခြေခံအားလျော်စွာရှိလာလို့မြတ်စွာဘုရားကသူတို့သိတာလေးနဲ့သိအောင်အနိစ္စဒုက္ခအနတ္တအမြင်နဲ့ပြောတာဒါကအဲ့ဒီလိုပြောတော့နိဗ္ဗာန်ဟောအဲ့နိဗ္ဗာန်ကြတော့လည်းပဲနိဗ္ဗာန်ဆိုတာသဘာဝတတ္တိနေအပြင်အေးငြိမ့်မှုတခုတည်းပဲဒါတော့အေးဆိုတာလေးကလောကနားလဲအောင်ပြောတာငြိမ့်မှုသဘောပဲနိဗ္ဗာန်ဆိုတာဘာလဲငြိမ့်မှုရဲ့သဘောပါအဲငြိမ့်မှုသဘောအဲနိဗ္ဗာန်ရဲ့သဘောသိမှနိဗ္ဗာန်ကလည်းလိုချင်တာသူမသိပဲနဲ့နိဗ္ဗာန်ကြီးအလကားလိုချင်လို့ရဘူးဟုတ်ပါလားမှန်ပါပါအေးအဲ့ဒါလေးသိကြအဲ့ဒါတို့ယရဏသုတ်ထဲမှာနိဗ္ဗာန်တိဒီရာယထာယံပရိဘောတဲ့ပရိဘောရှိမိသည်နိဗ္ဗာတိယထာငြိမ့်သလိုဖျောင်းနိုင်လေဖုကနဲ့မဟုတ်လိုက်ဘာဖြစ်သွားလဲအဲ့ဒီမိအပေါ်မှာတက်ကနေသလားမကဘူးမြေကြီးထဲဝင်နေသလားမဝင်ပါဘူးဟိုဘက်နိုင်ရန်ကနေကွယ်နေသလားမကွယ်ပါဒီဘက်နိုင်ရန်ကွယ်နေသလားမကွယ်ပါဘာဖြစ်သွားလဲပျောက်သွားတယ်ငြိမ့်သွားတယ်သဘောပဲအဲ့တော့နိဗ္ဗာန်ကယုံနာငြိမ့်သွားတယ်သဘောပဲအဲ့ဒါကြိုးကနိဗ္ဗာန်ကိုရံမျိုးကြီးလိုလိုဓမ္မမုံနိုင်ငံညာကပါတဲ့မျိုးကြီးလိုလိုဒီလိုထင်နေရတယ်အဲ့လိုရုပ်ရှင်ဒုက္ခကလာအောင်မယ်
သမမအသိနာသဘောနဲ့ခံစားကြည့်ယံကိစီဝရေဤတံသဗ္ဗန္တံဒုက္ခသမာတိဝရာမိယံကိစီဝရေဤတံသုတ်တခုကိုခံစားလို့ကောင်းတယ်မကောင်းမှုဆိုတဲ့ခံစားမှုရှိခြင်းဒီအတ္တိရှိဤဤတံသဗ္ဗအဲ့ဒီလိုခံစားမှုသဘောကိုဒုက္ခဝေဟာငါပဲဟာဒီဝရာမိဟောတော်မူသည်ခံစားမှုသဘောရှိတယ်ဆိုရင်ရှင်းရဲ့ပဲခံစားမှုရှိရင်သိရပါတယ်အဲဒါကြောင့်နိဗ္ဗာန်ကိုရုပ်လည်းမရှိဘူးနာလည်းမရှိဘူးရုပ်နာငြိမ့်သွားတဲ့သဘောဘာဖြစ်သွားလဲရုပ်နာငြိမ့်သွားတဲ့သဘောပါအေးအဲ့ဒီငြိမ့်တဲ့သဘောတခုတည်းကိုတို့ရဲ့ခံစားမှုလေးနဲ့သိအောင်အေးရယ်ငြိမ့်တယ်ဆိုတာတို့ဘာသိဘူးအေးရယ်ဆိုတော့အဘူဝါနေပြီးတော့အရေးထဲဝင်လိုက်တော့အေးတဲ့သဘောရေလောင်းထုတ်လိုက်တော့အေးတဲ့အရာသာလေးနဲ့သိအောင်လို့တွက်ဆက်ပြောတာနိဗ္ဗာန်ငြိမ့်မှုသဘောနိဗ္ဗာန်ဘာလဲငြိမ်းမှုသဘောပါအဲ့ဒီနိဗ္ဗာန်နဲ့ငြိမ်းမှုသဘောတခုတည်းပဲဆိုလိုချက်ကခုံကြီးရတဲ့နိဗ္ဗာန်လည်းငြိမ်းနာပဲတိလာချင်းရတဲ့နိဗ္ဗာန်လည်းအမျိုးသားကြီးရတဲ့နိဗ္ဗာန်လည်းအမျိုးသမီးကြီးရတဲ့နိဗ္ဗာန်လည်းငြိမ်းနာပဲအဲ့ဒါသဘောတူသွားတယ်အားလုံးဘူးကတမှုမကွဲဘူးအေးတသားတဲ့တသဘောတည်းရှိတာအဲ့ဒီမှာဘာဖြစ်လဲမြတ်စွာဘုရားကဟိုခုံကြီးတို့ပစ္စည်းပိုင်းကမ္မထာမန်ဆရာကြတော့အဲ့ဒီနိဗ္ဗာန်ကိုဗာပြောတယ်။သုံးယတနိဗ္ဗာန်အာနိမိတနိဗ္ဗာန်အာမနိတနိဗ္ဗာန်ဟောသုံးမျိုးခွဲပြောလိုက်။နိဗ္ဗာန်ဟာတခုတည်းငြိမ်းမှုသဘောအပြင်ဒါပေမဲ့ပုဂ္ဂလိဇာတိယတတ္တဝါတို့ရဲ့အတိတ်ကအနိစ္စခြင်းသာဒုက္ခခြင်းသာအနတ္တခြင်းသာကိုအကြောင်းပြုပြီးတော့နိဗ္ဗာန်ကိုလည်းပဲအေးအဲ့ဒါသုံးယတနိဗ္ဗာန်အာနိမိတနိဗ္ဗာန်အာမနိတနိဗ္ဗာန်လို့အမီသုံးမျိုးနဲ့ဟောတယ်။သဘောကတခုတည်းတဘောကဘာလဲဆိုကြည့်လိုက်အနေစာတဲ့အဝိယာမြေနိဗ္ဗာန်ပဲအာနိမိတ်တနိဗ္ဗာန်ပဲအာနိမိတ်တနိဗ္ဗာန်ပဲဟောအနေစာအမြင်တမ်းပြီးတော့ဝင်ရောက်တဲ့ယောဂီရဲ့နိဗ္ဗာန်ကိုအာနိမိတ်တနိဗ္ဗာန်နဲ့ပြောနိစ္စမမြင်မမြင်ဆိုတော့ပုဂ္ဂိုလ်တ attva လို့ဖမ်းလို့မရဘူးလျှက်စစ်လို့ဝိသုပါရောဝါအာဃာသေဥပ္ပိသဏိဝိယန္တိသာအာဃာသေကောင်းငင်၌ဝိသုပါရောဝတိန်လွာတိန်ဒနကုဇဏယနဖြက်ကနေဖြက်ကနေပေါ်လာတလျာရှိခဲ့သောတဲ့ဟောအေးမူလကမလျာစီလက်တဲ့နေရာတတ်မှတ်လို့ရရလားမရပါဘူးမရဘူးတဲ့ဟောတိန်လွာတိန်ဒနကုနဲ့ဖြက်ကနေဖြက်ကနေဖြက်ကနေပေါ်လာဣဒါယဝိသုပါရောဝါအာဃာသေဥပ္ပိသံနေဝိဟန္တိစာတဲ့ဗျ။ကောင်းငင်မာလီအဖြစ်ဖြစ်ပေါ်လာသလိုတို့ရဲ့ခန္ဓာမှာလည်းပဲအေးဖောင်းနာတွေဖြစ်ဖို့ဗိညာတွေဖြစ်ဖို့ဆိုပြီးတော့စူဆောက်တည်နေတဲ့ယုံနာအစုပုံရလို့မရှိဘူး။သူ့အကြောင်းအလျောသွားမှဖြစ်ဖြစ်လာတဲ့သဘောကိုဘုန်းကြီးတို့ကအဲ့ဒါသိဖို့ပဲ။ဂိုင်းတော်ပါပြီ။အဲ့လိုသိတဲ့အခါကျတော့အနိစ္စဆိုတော့ဟောရေကနေရေကနေပေါ်သွားတော့ဟာအများကြီးသားကြီးစီးသွားပြီမြင်တော့မြင်တာပဲတစ်ပင်နေတော်ဒီတောင်ကြီးရွာတွေရတယ်ဒါပေမဲ့ဘာရွာမှမသိဘာတစ်ပင်မှမသိဘယ်သူမှမသိမှားရလားမှန်ပါပါအေးအမင်းကလှင်မြန်လို့အခုလည်းပုဂ္ဂိုလ်သားတူကသူကတော့မှမထင်တော့အဲ့ဒါကိုအာနိမိတ်တနိဗ္ဗာန်နိမိတ်တအတွင်မြင်အမရှိဘူးတွင်ပြင်မရှိဘူးတဲ့အနေသာမြင်လို့ဝင်ရောက်ရတဲ့နိဗ္ဗာန်ကိုအာနိမိတ်တနိဗ္ဗာန်လို့အမည်ပေးပါတဲ့တို့ဒုက္ခထွေထွေနိုင်လို့ထဒုက္ခဝေဒနာယုထာအပနိတနိဗ္ဗာန်သွာဒုက္ခဝေဒနာအေးဒုက္ခလက္ခဏာခင်ပြီးတော့ဝင်ရောက်ရတဲ့နိဗ္ဗာန်ကိုအပနိဟိတနိဗ္ဗာန်ဒုက္ခဆိုတာရှင်းရဲ့ရှင်းရဲ့တာသိပြီးတော့မှဝင်ရောက်ရတဲ့နိဗ္ဗာန်ကဘာနိဗ္ဗာန်လဲအပနိတနိဗ္ဗာန်အေးအကမပနိတကတောက်နာတာအပနိဟိတမတောက်နာတာအဲ့တော့ခေါင်းကကြည့်လေမိခဲပူမသိရင်အဲ့ဒီမိခဲလူရင်မှအဲဒုက္ခလို့ရှင်းတာမြင်ရင်ဒီဘဝခန္ဓာကြီးမလိုချင်မတောင်းတာဒါကြောင့်ဒုက္ခမြင်ပြီးတော့ဝင်အောင်ရတဲ့နိဗ္ဗာန်ကိုပါခေါ်တယ်အပနိတနိဗ္ဗာန်ဆိုအနာတ္တအောင်လားစိုက်သူပြန်အနာတ္တအောင်လားစိုက်သူပြန်ဒုညတာတဲ့မြာနိဗ္ဗာန်ဒုညတာတဲ့မြာနိဗ္ဗာန်အေးအနာတ္တလက္ခဏာမြင်လို့ဝင်အောင်ရတဲ့နိဗ္ဗာန်ကိုပါခေါ်တယ်လေသုံးညတနိဗ္ဗာန်အလွယ်ပြောသုံးညဆိုတာဝါလုံး0ဘဲဥအင်းအမဲအဲ့လိုပဲအနတ္တအစိုးမရကိုယ်လိုမလိုက်ကိုယ်အကြိုက်မပါသူသဘောအားလျော်စွာဖြစ်နေတာသိရင်ဒီဘဝခန္ဓာကြီးဘယ်လိုခြင်းမလဲ
လောကမှာဟာရလူတွေပေါင်းတဲ့ဆက်ချာသူ့လိုကိုပြည့်ကိုလိုသူဖြစ်အဲ့ဒီလိုမှပေါင်းနေကြတာပဲမှန်လားမှန်ပါအေးအခုတော့ခန္ဓာကြီးကကိုဖြစ်နေတာဖြစ်ဘူးသူဖြစ်နေတာတွေဖြစ်နေတယ်ဆိုတော့ကအေးအဲ့ဒါသူ့ကိုတဲ့တွေ့တာချင်းတတ်မဲ့ခြင်းမရှိလို့အနတ္တလက္ခဏာမြင်ပြီးတော့ဝင်ရတဲ့နိဗ္ဗာန်ကိုပါလေတုံညတနိဗ္ဗာန်လို့အမိပေးတန်တိလက္ခဏာငြင်းငြင်းကတော့အတူတူပဲအဲ့ဒီငြင်းကိုဘုန်းကြီးတို့ရဲ့လူသားတွေရဲ့ခံစားမှုအေးဆိုတာလေးနဲ့တွဲပြီးတော့အိငြင်းငြင်းလက္ခဏာရှိတယ်ငြင်းအေးခြင်းလက္ခဏာရှိတယ်လို့တွဲသုံးတာဟုတ်ပါလားမှန်ပါခိုင်းတာဗျာအေးအဲ့လိုဆိုပြီးတော့ထင်ရှားတဲ့ယုံနာကိုအားရှုမှတ်ရမယ်အဲ့တော့အနိစ္စမြင်တော့အနိစ္စသိရင်တော့မေဂိယဒုက္ခသိညာတန်တာတိမေဂိယတောက်တာမေဂိယအိုမေဂိယအနိစ္စသိရင်တော့အနိစ္စမြင်သောယောဂီအားဒုက္ခသိညာဒုက္ခသိညာတိတန်တာတိဒီလေတော့ဤအရိဘကမေဂိယအနိစ္စမြင်ရင်ဒုက္ခမြင်တယ်အနိစ္စမြင်ပါတယ်လေမေဒုက္ခမြင်တယ်တဲ့ဒုက္ခသိရင်တော့မေဂိယနာတ္တသိညာတန်တာတိမေဂိယဒုက္ခလက္ခဏာမြင်ရင်အနတ္တလက္ခဏာမြင်သည်ဒုက္ခလက္ခဏာမြင်တော့အနတ္တလက္ခဏာမြင်ပါလေ။အေးအနတ္တလက္ခဏာမြင်တယ်ဘာလို့နေစာဒုက္ခအနတ္တဒီခန္ဓာ၅ပါးသုံးမဟုတ်ယုံနာ၅ပါးအတူတူပဲ။အနတ္တသိရင်တော့မေဂိယအာသမိမာနသမုခာတ္တဝါနိဗ္ဗာန်ပါပုနာတိမေဂိယအနတ္တမြင်လာပြီဆိုရင်ဖြင့်အတ္တမိမာနငါ၅ဥစ္စာငါဟာဆိုတဲ့တဏမာနဒိဋ္ဌိအရာကိလေသာညှိမိတကားလားနိဗ္ဗာန်သံပါပုနာတိနိဗ္ဗာန်ရောက်တယ်တဲ့ဗျာဟော။ဒါကြောင့်အနိစ္စမြင်တော့ဒုက္ခထင်သည်ဒုက္ခမြင်တော့အနတ္တထင်သည်အနတ္တမြင်နိဗ္ဗာန်ခွင့်ပြေးဝင်ဆိုင်ရောက်သည်။ဟုတ်ပါလား။မှန်ပါဗျာ။အေးအဲ့တော့အနိစ္စတည်းရဲ့မြင်အောင်ဒုက္ခတည်းရဲ့မြင်အောင်အနတ္တတည်းရဲ့မြင်အောင်အထောက်ရတာမဟုတ်ဘူး။အထောက်ရင်းနဲ့အနိစ္စမြင်တယ်အနိစ္စဥစ္စာဒုက္ခအနတ္တနောက်လိုက်။အထောက်လို့ဒုက္ခမြင်တယ်ရင်အနိစ္စအနတ္တနောက်လိုက်။အထောက်လို့အနတ္တမြင်ရင်အနိစ္စဒုက္ခနောက်လိုက်။ဟုတ်ပါလား။မှန်ပါဗျာ။ဒါကတော့ကြားနိုင်ရတဲ့သဘောပေါ့ဗျာ။မိမိသွားမယ်လမ်းစဉ်ရဲ့အနိတ္တာရာလေးကိုသိဖို့ဆိုပြီးတော့ပြောထားတာတဲ့။မှန်ပါဗျာ။အေးအဲ့တော့ခွန်တော်ကပြောသလိုတဲ့ဟုတ်လားပရမယုံနံ क्वे တယ်နာမရူပပရိစ္ဆေရညာနာမကနာရူပကယုတ်ပရိပိုင်ကြစေတာဖြတ်ပြီးတော့ညာနာသိတာနာယုတ်ပိုင်ချသိရပါသိရမယ်နာယုတ်ပိုင်ချသိတာပါအေးငကောရောကတော့သူငါတော်ဘာယောက်ျားမိမအသက်ဝိညာဉ်လိပ်ပြလူနာဖြစ်မှတတဝါလို့ပညာအမိတွေအဲ့ဒီပညာအမိတွေစွဲပြီးတော့မှဘုန်းကြီးတို့ကထင်နေကြတာယူဆလာကြတာအဲ့ဒါကတရားရှိမှတဲ့အခါကျတော့အေးအဲ့ဒါဖောင်းနာနဲ့ဖောင်းနေလို့သိတာနှစ်ခုပဲဖောင်းနာကယုတ်တရားဖောင်းနေလို့သိတာကအနန္တရားဘာလို့ယုတ်တရားခေါ်တာလဲဆိုစာပေရီယုတ်ပြီးတော့နေရင်တော့သိကြသွားမယ်အဲ့ဒါဖောက်ပြန်တတ်သောကြောင့်ယုတ်ဖောက်ပြန်တဲ့စရာဝိသတ္ထုပတ္တိရှိသဘောနဲ့မတူတာဖောင်းစားနဲ့ဖောင်းလဲဖောင်းလဲနဲ့ဖောင်းဆုံးတူလားမတူပါဘူးပုံစံနေအပြင်လည်းမတူစလုံးနေအပြင်လည်းမတူမှန်ရလားမှန်ပါပါဒီဖောင်းဆိုတာဖောင်းထုနဲ့ပိန်ဆိုတာပါတောင်းနဲ့ဟောဒါကအတန်ပေါ့အဲဒါအက္ခရာပေဒပေါ့နော်အက္ခရာရေးသားရင်မတူပြီးတော့ကအဲအမှုရာနေအပြင်ကြည့်လိုက်ဖောင်းနေဆိုတာမြင့်လာတာဆူလာတာမောက်လာတာဝတ်စားရတယ်ဝတ်စားတင်းသွားတာပိန်နေဆိုတာကတ်သွားတာညော့သွားတာဟုတ်လားအေးဝတ်စားထားတဲ့ဝတ်စားညော့သွားတာအဲဒါကြောင့်အမှုရာချင်းလည်းမတူအဲ့လိုမတူလို့ဝိသတုပ္ပတိရှည်သဘောနဲ့မတူတာဖောက်ပြန်တယ်ဖောက်ပြန်တာကိုယုတ်တရားရုပ်တ္တိရူပံဖောက်ပြန်တာကိုယုတ်တရားလို့ခေါ်သည်ဖောက်ပြန်တာပါလေယုတ်တရားပါဘုရားအဲဖောင်းတာအဲ့ဒါပဲ तू ကမသိဘူးသိတဲ့သဘောကအနန္တရားသိတဲ့သဘောကပါလေအနန္တရားပါဘုရားအေးနာနဲ့ဝိညာဉ်နဲ့စိတ်တဲ့ဒုတိယနာတော့မှာအမိလူသုံးခုသဘောကတော့အတူတူပဲနမတိနာမနဲ့ညွတ်တာလို့နာခေါ်တဲ့အာရမဏသိနေတိစိတ်တာအာယမတိတာတို့ရောက်စိတ်ခေါ်တဲ့ဝိဇာနာတိဝိညာဏအဲဒီမှာတိတာတို့ရောက်ဝိညာဉ်လို့ခေါ်သည်သူနေရာလေးနဲ့သူပဲအမှားတော့အတူတူပဲစိတ်ဝိညာဏနာနာဝိညာဉ်စိတ်ဟုတ်ပါလားအတူတူပဲအဲဒါကြောင့်ဖောင်းတယ်ဆိုတဲ့နေရာမှာဒီတည်းကြီးတက်လာတဲ့ဖောင်းသားလေးရဲ့ရုပ်တရားအဲဒီမှာဖောင်းတယ်လို့သိလိုက်တာလေးကနန္တရားအဲ့တော့စည်ရေးချုပ်လိုက်တော့
ယုတ်နဲ့နာဖောက်နာကယုတ်တရားဖောက်နေလို့တိတာကနာတရားအစင်းချုပ်လိုက်တော့ဘာပါလဲယုတ်နဲ့နာမဲဗျာအဲ့လိုဆိုပြီးတော့တဖြည်းဖြည်းတဖြည်းဖြည်းတိသွားတာအဲ့ဒါဒါပဲရှင်းပြပြောလေးနဲ့နာယံပြစ်လိုက်ဖကနဲ့ဖကနဲ့ကနာယံငါတခြားရှင်ငါတခြားတခုစီမဟုတ်လားမှန်ပါပါနာယံရှိရရှင်ကလေးပြပြကတယ်လို့ဖောင်းပိန်ကနာယံနဲ့တူသည်ယုတ်တရားဖောင်းနဲ့ပိန်တယ်လို့သိတဲ့စိတ်ကလေးကရှင်နဲ့တူသည်နန္တရားနာယံရှိရရှင်ကလေးပြပြကတယ်လို့ဖောင်းမှုပိန်မှုယုတ်တရားရှိရသူစိတ်ကလေးပြပြကနေတဲ့စီရင်ချုပ်လိုက်တော့ယုတ်နဲ့နာဘာနဲ့ပါလဲယုတ်နဲ့နာပါဗျာအဲ့ဒါပဲပိန်တာလေဒါပဲသွားတာလှမ်းနာအိတ်တာသာရာတလောကလုံးတကဘာလုံးသွားပြီတော့မှန်ရလားမှန်ပါပါအေးအဲ့ဒါကတော့ပိစ္ဆကတိတာကိုပိစ္ဆကသံမတနာညပိစ္ဆကလက်တွေ့မြန်မာအရှိသံမတနာဟလားသုံးတာအဲ့ဒါပြီးရင်ပြင်ကလာပသံမတနာညညာရင်သွားတဲ့အခါကျတော့ငါတဏ္ဍဒီလိုဖြစ်လို့ဟိုလူတဏ္ဍဟိုလူတဏ္ဍဟိုမျိုးဟိုရွာဟိုနိုင်ငံအေးအဲ့ဒီကရှိတဲ့ယုံနာနေလေထုံနီ၎င်းသူနေ၎င်းပဲအဲ့ဒါကလာပသမသနာစုစည်းပြီးတော့သူကသိသွားတာပိစ္ဆကလက်တွေ့သိချင်းဖြင့်ကလာပအပေါင်းကိုလည်းပဲသူသိသွားတာတဲ့မှန်လားမှန်ပါပါအေးအဲ့ဒါပဲဒါကြောင့်နာမရူပပရိကောတဲ့ယုံနာပိုက်ချသိရင်နာမရူပပရိစ္ဆေဒညာဘာညာလဲနာမရူပပရိစ္ဆေဒညာအေးအဲ့ဒီမှာလည်းပေါင်းခေါ်ထားလို့အသေးသေးချင်းကာခဆိုပြီးတော့ထွေးကရူပပရိစ္ဆေဒယုတ်ပိုင်ချသည်တာရူပကယုတ်ပရိပိုင်ညာစေတဖြတ်ပြီးတော့ညာနာသည်ယုတ်ယုတ်ချင်းပိုင်ချသည်အေးယုတ်ချင်းပိုင်ချသည်ပြီးတော့မှနောက်နာမပရိစေတနာနာချင်းပိုင်ချသည်တာနောက်မှနာမရူပပရိစေတယုတ်နာယုတ်နာချင်းပိုင်ချသည်တာဘုန်းကြီးတို့စာသင်တဲ့အခါအာအာဤဤဥဥအေအောပရမဇုံတရဟကိုသင်ရဘာဝသင်ရတရဟကိုသင်ရပါနောက်တခါကာခကငါစသည်ဖြီးကိုသင်ရဘာဝတင်ရလဲဤဝေရပါနောက်မှကာနဲ့အာနဲ့ပေါင်းတော့ကာနဲ့အာနဲ့ပေါင်းတော့ကာဆိုပြီးတော့ဘီးနဲ့တရတွဲရတယ်မှန်ရလားမှန်ပါအခုလည်းပဲဘုန်းကြီးတို့ဝိပဿနာသီအိုရီကယထာပါကတံဝိပဿနာမြင့်ဒီဝေတဟောတိထင်ရှားရာရှုဘာကိုရှုမလဲထင်ရှားရာရှုပါပါအဲ့တော့ယုံနဲ့နံဘယ်ဟာထင်ရှားတယ်လဲလို့ကြည့်ရင်ဟုတ်လားယုတ်တရားကထင်ရှားသည်ပတဝီအဘောတေသောဝါယောတက်ကြည့်ဘယ်နှပါ၄ပါ၄ပါအဲ့ဒါအမိခံယုသူ့ကိုမိတာ24ပါပေါင်းယုံ28ပါအဲ့တော့ဒီတက်ကြည့်၄ပါကထင်ရှားတာရှုတဲ့ပြင်တက်ကြည့်၄ပါပဲစဉ်းစားဖို့ဇာနာသူ့ကိုမိဖြစ်ရတာကိုအဲ့ဒီတက်ကြည့်၄ပါမှလည်းပဲကြည့်လိုက်ပေါ့ဗျာဟိုမှာမျက်စီလေးမိတ်ထားကြည့်ဟိုတိရွက်ကလေးတွေလှုပ်နေတယ်ဆိုရင်ဘာဖြစ်လို့ဟိုလေလေတိုက်လို့မဟုတ်လို့ဘာမိုးကျုပ်ပြလို့လားငော့လင်လုံးနေမကောင်းပါဘူးဆိုမှဒေါသဖြစ်အောင်လုပ်ပေးတယ်ဒီတိုက်လို့တိရကလေးတွေလှုပ်နေတာဘာပြုလို့လဲအဲလေတိုက်လို့လှုပ်တာမှန်လားအေးအဲ့ဒါကြောင့်မို့ဝါယောဒပြထားတယ်မော်တော်ကားကြီးဘလောက်ကောင်းနေနေဘိန်းလေးမရှိသွားလားသွားပါဒါပဲဒီအမြန်ကြီးဘလောက်ကောင်းနေနေသူလေလိုက်မရှိရင်သွားလို့ရလားအဲအဲ့ဒါကြောင့်ဝါယောဓာတ်သည်ပတဝီအဘောတေဇောတုတဲ့ပူ၍တိတာဟောကြောင့်ဂျာရုံသမဏများကဝင်လေထွက်လေဖောင်းနေပိနေလို့ဝါယောဓာတ်ထိုင်နေထိတယ်ဆိုတာလဲဝါယောဓာတ်ဘာလို့ဒီလေဖြတ်နေတဲ့ပုံကိုတယောက်ကိုမိသားနဲ့သွားထုတ်ကြည့်သူသိလားသိပါဘာမရှိလို့လေမရှိလို့လေဖြတ်နေပြီဟုတ်ပလားအေးအဲ့ဒါတည်းထားရတယ်အဲ့တော့အမိခေါ်တာလွယ်တယ်သဘောအတူတူပဲဆိုတာလေးတွေနားလည်ဖို့အရာကျော်ကြီးဖောင်းမင်းဆိုလို့မြန်မာနာမကြီးပြောတာဖောင်းမင်းရတရားလားဖောင်းမင်းရပညာကြီးပဲဘာညာနဲ့ပြောရတာဆိုတော့တော်တော်လေးခက်တာပဲအပြောပေါ့သို့တော့မိမိလောက်တဲ့အလောက်တစ်ခုလို့တော့ဖြစ်ဒီလေလေဖြစ်အောင်နားလည်အောင်မိမိကလေ့လာထားရမယ်မှန်ရလားမှန်ပါပါအေးအဲ့ဒါပဲဗျာအဲ့တော့ပရမအဲ့ဒါဖောင်းမှုပိန်မှုဆိုတဲ့ယုတ်တရားတိတဲ့ဖောင်းနာကတခြားပိန်နာကတခြားမှန်ရလားအဲ့ဒါယုတ်ယုတ်ချင်းပိုင်းခြားတိတဲ့ဖောင်းနာကတယုတ်ပိန်နာကတိဘာလို့တစ်ချိန်ကြီးဖြစ်လို့တခါတည်းတွေ့တထထက်ရှိရမယ်ဖောင်းပိန်ပိန်ဖောင်းခေါ်ကြည့်တာတထထက်ဖြစ်အောင်ခေါ်လို့ရလားမရဘူးဖောင်းပြောင်းမှာပိန်ပေါ့ပိန်ပြောင်းမှာဖောင်းပေါ့
ဒါကြောင့်အဲ့ဒါဖောင်းပင်ရတစ်ခုတည်းလားနှစ်ခုလားအဲနှစ်ခုဆိုရင်ဒါယုတ်တရားယုတ်တရားရင်ကွဲသွားတာပဲဖောင်းတဲ့ယုတ်ကတစ်ခုပင်တဲ့ယုတ်ကတစ်ခုအဲလိုရုတ်ရုတ်ချင်းကွဲတော့ဘာဖြစ်လဲရုတ်ရုတ်ချင်းကွဲတဲ့အခါကျတော့ပရိသတ်ရဲ့ယုတ်မှာဆွဲတဲ့သက္ကာယဒိဋ္ဌိတစ်ပါးကွာပြီရုတ်ရုတ်ချင်းကွဲတော့ဘာလဲအေးသက္ကာယဒိဋ္ဌိဆိုတာသက္ကာယကထင်ရှားတဲ့ယုံနာဒိဋ္ဌိကငါသူတစ်ပါးလို့အထင်ရောက်တာအဲ့တော့ယုတ်တရားပေါ်မှာငါသူတစ်ပါးယောက်ျားမိမသေဝဉ္ဇဉ်လေးပြလူနာမိမသတ္တဝါလို့ထင်ရောက်တာအဲ့ဒါသက္ကာယဒိဋ္ဌိပဲအဲ့တော့ယုတ်ယုတ်ချင်းကွဲသွားတော့ယုံမှဆွဲတဲ့သက္ကာယဒိဋ္ဌိတစ်ပါးกว่าအဲ့ဒါပြီးတဲ့အခါကျတော့ကယောဂီကအေးစိတ်လွင်တော့လွင်တယ်လို့ရှုရမယ်တတိပ္ပံကဝေဂိတစိတ်တံဝေဂိတစိတ်တံနိပါသနာတိလွင်ရင်လွင်တဲ့စိတ်ကလေးကိုသိအောင်လုပ်ပါအဲဒီသိအောင်လုပ်တာကိုခုကရှင်းမှတ်တယ်လို့သုံးတာပဲမှန်ရလားမှန်ပါပါအဲ့တော့ကိုယ်အိမ်မှာပါရင်နိုင်ရရှိတော့ဘေးကနေပြီးတော့အပေါင်းအသင်းမိတ်ဆွေတွေငယ်ချင်းတွေမလာဘူးလားမလာပါဘူးအဲ့တော့လူကြီးတွေကကလေးတွေကိုမိတ်ဆက်မပေးဘူးလားဒါပဲမြေပြေွာကဘယ်သူလို့ခေါ်တယ်တို့နဲ့ဘယ်လိုတော်တယ်နောင်သိအောင်မှတ်တာနောင်သိအောင်မလုပ်ရအောင်အဲအခုရှင်းမှတ်တဲ့ဆိုတာသူကမကြိုက်ဘူးလို့မှတ်တာကြီးမကြိုက်မကြိုက်လဲလဲသေးလေသိအောင်တော့မှတ်ရမှာပေါ့ခေါင်းငါပြောတဲ့မိတ်ဆွေတန်ခဲကြီးကြီးတောင်မှအဲ့ဒါနောင်သိအောင်မှတ်တာရှင်းမလားရှင်းပါပြီအဲအဲ့ဒါပဲဒီမြေဝါဒဘုရင်တို့မပြောလို့ဘူးကိုသင်ထားတဲ့ကမ္မထံဝါဒတော့ကိုပိုင်အောင်ပြောပါလားတိုက်တော့ပြီအေးအရာကြောင့်မို့တော့ပရမအနေအချင်းရုပ်ရုပ်ချင်းကွဲသွားတော့နောက်ကျတဲ့စိတ်တက်ကလေးဆိုတာရှိသေးတယ်။အဲ့ဒါစိတ်တက်ကလေးပြီးတော့အဲအဲ့ဒီစိတ်တက်လွင့်တာလေးတွေလည်းပြီးအောင်လုပ်ရမယ်တဲ့။အဲ့ဒါချို့ကတော့ဇုတ်ကန်နေတာ။ဓမ္မကြီးစိတ်လွယ်လာ၊ဒကာကြီးစိတ်လွယ်လွင့်မအောင်ပြီ။ကိုတော့တရားအထုတ်ရှင်တော်တပည့်တော်ကအိမ်ကအိမ်ပြစ်လာတာ။အိမ်သာပြစ်တာပါတရားဘက်ပြီးတော့လည်းကိုဘုတ်တုတ်ကြီးပြန်လာပါပဲ။ဘယ်ပြစ်လို့တော့ခွာလာတာလေးကိုအပြောကအဲ့ဒီလိုပြောတာ။မှန်ရလားမှန်ပါပါအေးအဲ့ဒါပဲခိုင်းရှိသေးအဲ့တော့စိတ်လွင့်တာမသိဘူးလားစိတ်လွင့်နေဆိုတာဒီကပေါင်းနေပြီမှာအဲ့ဒါလေးပြောက်ပြီးတော့အိမ်ရောက်သွားဈေးရောက်သွားမိတ်ဆွေတငယ်ချင်းတွေရောက်သွားအပေါင်းအသင်းတွေရောက်သွားလုပ်ငန်းခွင်ကြီးရောက်သွားတာအဲ့ဒါစိတ်လွင့်တာပဲမှန်ပါပါဗျာဒါကြောင့်လို့ဒီဇဝဲပေါ်မှာထားတဲ့စက်ကူလေးဟာအေးလေးတိုက်လို့တခြားလွင့်သွားတယ်လို့ဒီအရှုကအိမ်ပေါ်မှာထားတဲ့စိတ်ကလေးကတခြားရောက်ရောက်သွားတဲ့သဘောရောက်ရောက်သွားတဲ့ဆိုရင်စိတ်ကတော့ခြေတော့ပေါက်သွားတာမဟုတ်ဘူးဘယ်လိုလုပ်ဆိုတော့မှန်ကလေးထောင်ထားအဲ့ဒီမှန်နဲ့မျက်နှာချင်းဆိုင်တစ်ပင်ရှိရင်မှန်ထဲမှာဘာရိတ်တယ်လူရှိရင်ဘာရိတ်တယ်နွားရှိရင်နွားရိတ်တယ်နွားကြီးကမှန်ထဲလာသလားမှန်ပါပါမှန်ကနွားစီသွားတယ်အဲ့ဒါနွားနဲ့မှန်တို့ရဲ့နှစ်ခုမှာအလင်းရောင်ကနေစဟပ်ပေးလိုက်တော့အရေးချင်သွားတဲ့သဘောအခုလဲစိတ်ကခြေတော့ပေါက်ပြီးသွားတာတော့မဟုတ်ဘူးအာယုံနဲ့စိတ်နဲ့သူတို့ရဲ့ရှင်စားမှုကိုခွန်ကြီးတို့အရေးပြောလေးနေအပြင်ထားတဲ့အာယုံပေါ်မှာမနေလို့ဒီစိတ်ကလေးကိုတင်စားပြီးတော့စိတ်ထွက်တယ်စိတ်သွားတယ်စိတ်လွင့်တယ်စိတ်ပြန့်တယ်လို့သုံးတာဒီကအရှုကဖောင်းမပိမှုကိုမရှုဖြစ်ဖက်နဲ့အပေါင်းတည်ရောက်ပြီးကြီးဟုတ်လားလုပ်ငန်းခွင်ကြီးရောက်သွားတာကိုအဲ့ဒါကိုဝိခိတစိတ်တဲ့ဝိခိတဆိုတော့လွင့်တာဝိဒါဆိုတာဘာလဲအဲလွင့်နေပြန့်နေသွားတယ်ရောက်တယ်အတူတူပါပဲပိုင်းရလားမှန်ပါပါအဲ့ဒါကိုဘုရားကိုရမကြီးကဝိဒါစိတ်တာဝိဒါစိတ်တဏိပါသနာတိဝိဒါစိတ်တံပြန့်လွင့်ပြေးသွားတဲ့စိတ်ကိုဝိဒါစိတ်တဏိပြန့်လွင့်လွင့်နေပြေးတယ်လွားတယ်ရဲ့လို့ပါသနာတိကောင်းစွာမသွေတိအောင်ရှုမှရပါပေသတည်အဲ့ဒီတော့တဲ့ဘုန်းကြီးတို့ခန္ဓာမှာအဲ့ဒီစိတ်ဆိုတာလည်းပဲအရှိတရားအဲ့ဒါလေးကိုပထမဆုံးကတော့ तू ကအဖြစ်နုညံ့လို့မသိသေးဘူးနောက်မှဝိပဿနာခွေမော်တင်လိုက်တဲ့အခါကျတော့မှဖောင်းတဲ့ပိန်နဲ့မှတော့စိတ်ကလေးကအိမ်ကြီးအလားလုံငန်းကိုကြီးရောက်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 သွားတယ်အဲ့ဒါကိုလွင့်နေဆိုအဲ့ဒီလွင့်တဲ့စိတ်ကလေးကိုလည်းဝိကိတာစေတနင်းပါသနာတိအဲလွင့်နာလေးသိအောင်လို့ဆိုတော့ဘာလို့ရမလဲမှတ်လိုက်တယ်လွင့်နေလွင့်နေလွင့်နေအဲ့တော့ဖြစ်လာတာဖောင်းတာဝါမိုက်ကဖြစ်လို့ဝါမိုက်ကိုမှတ်တယ်ပိန်နာဝါမိုက်ကဖြစ်လို့ဝါမိုက်ကိုမှတ်တယ်စိတ်ကလေးလွင့်တော့ဒီစိတ်ဘယ်မှနေသလဲလို့ဖြေရှာလိုက်ရင်ဘုန်းကြီးတို့ပြိဋ္ဌာ
ရှေ့ကိုအာယုရောက်နေတဲ့အခါကြောပုတ်လိုက်ဘာတုံသွားမလဲရင်တုံသွားမယ်ဘာစိတ်ဖြစ်တာကြောက်စိတ်လက်စိတ်ဖြစ်တာကဲယောဂီတို့သိ300ခြီပေါက်တယ်ဆိုဘာခုံသွားမလဲဘာစိတ်ဖြစ်တာဝမ်းသာစိတ်ပျော်စိတ်ဖြစ်တာမဟုတ်လားခိုင်းတာဖြင့်စိတ်ဖြစ်တဲ့နေရာသိပြီစိတ်ပဲမှာဖြစ်ရင်ချိုက်မှာဖြစ်စိတ်ပဲမှာဖြစ်အေးရောင်မီတစ်သိဝေးလေးလေးပေါ့ရောင်မီတစ်သိဝေးလေးလေးနင်ဘယ်ကိုင်းမှာနေနင်မာသီးစနင်ပါရီတော့အခုလည်းပဲစိတ်ပန်းစရာဘယ်ကူမှဒီရဲ့ကူမှပေါ့စိတ်ကရင်ရိုက်မှနေတဲ့အတွက်တောင်မှန်လားအောင်နာပိဏဝါမိုက်ကဖြစ်လို့ဝါမိုက်ကမှစိတ်ပြီးရင်ချိုင်းမှနေတော့ကြောင့်ဘာကိုမှရတယ်ရင်ချိုင်းကိုမှရတယ်အဲ့တော့ဒီမြားကြီးက၅ချက်ချင်းရင်ဘယ်လောက်ပေးရ၅ချက်ပေးရအခုလဲစိတ်ကလေးက၅ချိန်သာလားဟုတ်လားပေါင်းနေပိဏ၅မှသာလွတ်မဲ့တွင်အဲ့ဒါလွတ်နေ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 ပရမလွတ်နာတော့တကယ်အဝေးရောက်နေတဲ့စိတ်ကလေးကိုပြန်ခေါ်လိုက်တယ်လို့သူကကိုယ်စိတ်တယ်ကိုယ်ခန္ဓာကိုပြန်ရောက်လာနောက်တဲ့လွဲ့နေလွဲ့နေဆိုတော့ဟောဟာရတာလွဲ့နေလို့ပြောပြီးမယ်စိတ်စိတ်ချင်းပြမှတ်တာဘာပါလေစိတ်စိတ်ချင်းပြမှတ်ပူရိမာပူရိမာစိတ်တာပစီမေနာပစီမေနာစေတီနာအနန္တပစီနာပစီယောရှင်းရှင်းစိတ်ကိုနောင်နောင်စိတ်ကအကြမ်းမရှိအောင်တစားတစ်ဖြစ်အောင်ဆိုပြီးတော့ရှင်းမှတ်တာအဲကြောင့်လွဲ့နေလို့ဟောဟာရဆိုပေမဲ့ပထမဆုံးလွဲ့နေလို့အသည့်စိတ်ကလေးကိုမှတ်ဟုတ်လားသူလက်ကလေးများတခါတည်းတစ်ခုတစ်ခုချိတ်လိုက်တယ်လို့ပေါ့ရှင်းရှင်းစိစိကိုနောက်စိနောက်စိကမှတ်ဘဝရတာမပြောင်းတာဒီစိတ်ကလေးပေါ်မှာအာယုံကတော့ရောက်နေရတာသဘောပါမယ်ပရမလွင်းနေလို့မှတ်တဲ့အခါမှာအဝိရောက်နေတဲ့စိတ်ကလေးကိုပြန်ခေါ်လိုက်တယ်ဟုတ်ဒါအဝိရစိတ်ကိုကိုပြန်ခေါ်လိုက်တော့လွင်းနေမှာအဲ့ဒါစိတ်ကကိုကြည့်ပြန်ရောက်လာပြီအဲ့တော့နောက်တဲ့လွင်းနေလွင်းနေလွင်းနေလို့မှတ်တာကဘာလဲဆိုတော့เออไอ้นี่ชื่อล้วนပြီးတော့ပြန်လာတဲ့စိတ်ကလေးကိုပဲမှတ်တာတနည်းပြောရရင်သူတည်းက၅ချက်ချင်း၅ချက်ပြရငါးမှတ်တော့လောက်ล้วนသွားရင်ငါးမှတ်စာလောက်ပြန်ပြီးတော့အစားချေရစမတ်စာလောက်ล้วนရင်စမတ်စာလောက်ပြန်ပြီးတော့မှတ်ရအဲ့ဒီမှာအကျွေးချီသွားမှဝင်လာတဲ့ငွေဟာကိုယ်ပိုင်ဖြစ်သလိုရှေ့စမတ်မှာကိုယ်ပိုင်တမာတိဖြစ်သွားမယ်အနောက်မတီးကခါပြတ်သွားစိတ်လွင်တဲ့အချိန်မှာဟောင်းမင်ရတော့ဖြစ်နေမှာပဲမဖြစ်သေးဘူးလားအဲ့ဒါမာယာမှာစိတ်လွင်သွားတော့ဟုတ်လားအဲ့ဒါမမပြူလွင်တာလည်းမမပြူဟောင်းမင်လည်းမမပြူတော့ယောဂီဟာသူကအချီးတင်သွားပြီဒါကြောင့်အဲ့ဒီအချီးကိုပြန်ဆပ်ပြီးတမာရီရင်းပြန်ဆွတ်ဆက်တာအဲ့ဒါပြီးတော့မှခုနကဝိခန္ဓာပေါမှုပိမှုထိရင်ရှင်ရခြင်းနဲ့အဲ့ဒါမှယုံမဲ့ကောင်းပြီအဲ့တော့ဖောင်းနေလို့ဆိုတာအဲ့ဒါတိတာကစိတ်ပိန်နေလို့တိတာကစေပါပါလေအဲ့ဒီစိတ်ကလေးနှစ်ခုကအတူတူလားတစ်ခုတည်းလားဟမ်တူတူပဲအတူတူပဲဆိုရင်ဖောင်းတိပိတိတထထဲနေအောင်ဘယ်လိုခေါ်ရမလဲဖောင်းပိတိဖြစ်ပါမှာဟုတ်အတူတူလားတစ်ခုစီလားတစ်ခုစီလေအဖောင်းမင်းမပိဖြစ်တာပဲပိဖြစ်မှဖောင်းပေါ်လာပဲဖောင်းပေါ်လာမှဖောင်းတယ်လို့သိတယ်ပိပေါ်လာမှအဲ့ဒီမှာကြီးအချိန်အပြည့်နဲ့တခြားစီပဲအရှုခံနဲ့အပြည့်အတိစီရာကလည်းတစ်ခုစီပဲမဟုတ်လားအဲ့ဒါနာနာချင်းတူရလားမတူဘူးဖောင်းနာတိတာကတစ်စိတ်ပိန်နာတိတာကဟောတစ်စိတ်ဗျာအဲ့ဒါကြောင့်နာနာချင်းကွဲသွားတော့နာမပရိစ္ဆေဒညာနာမရာအတိစိတ်နာပရိပိုက်ခြားစေဒဖြတ်ပြီးတော့ညာနာတိတာနာနာချင်းကွဲပြားတိတဲ့ညာပြောအေးအဲ့ဒီညာဖြင့်နာမဆွဲတဲ့တက္ကရာဒိဋ္ဌိခုနှစ်ပါးกว่าပြီနာမပရိစ္ဆေဒညာဖြင့်နာမဆွဲတဲ့တက္ကရာဒိဋ္ဌိဘယ်နှစ်ပါးกว่าတယ်ခုနှစ်ပါးกว่าပါဟုတ်ပြီပေါင်းထားရင်ရုပ်ချင်းဆွဲတာကတစ်ပါးနာမ်ချင်းဆွဲတာကခုနှစ်ပါးပေါင်းလိုက်တော့ခြေပါအဲ့ဒါရုပ်ရုပ်ချင်းတန်းလိုက်နောက်ကြတော့ကနဲ့အာနဲ့ပေါင်းတော့ကနဲ့အာနဲ့ပေါင်းတော့ကနဲ့ဣနဲ့ပေါင်းတော့ကိကနဲ့ဥနဲ့ပေါင်းတော့ကုအဲ့လိုပဲရုပ်နာတွဲပြီးဖောင်းနာတပိဏဒါကြလွယ်သွားပြီခုနကအစိမ့်အစိမ့်မှပြီးရင်အဲ့ဒါဖောင်းနာတပိဏခုနနာယံရှင်ပြောပြောလေးနဲ့ပြစ်လိုက်တယ်လို့ရှင်ပြောပြောလေးကနာယံပြီးပြီးကတ်တယ်ရှုံငါတခြားနာငါတခြားအခုလည်းဖောင်းနာတခြားဖောင်းနာတီတီရတခြားပိဏတခြားပိဏတီတီရတခြားဟော
အောင်နေဘိနေမတိုက်မတားယုံနဲ့နာပုဂ္ဂိုလ်တ attva ဒီမှာတော့မရှိဘူးအဲ့လိုသိတာကိုနာမရူပပရိစေဓာညာနာမနာရူပယုပရိပိုင်ညာစေဓာဖြတ်ပြီးညာနာသိတာပါဠိစကားလုံးနေဖြုတ်လိုက်ယုံနာခြင်းပိုင်ချသိတဲ့ညာအဲ့ဒီညာကြတော့မှယုံနာတွဲပြီးတော့ဆွဲတဲ့တက္ကရာဒိဋ္ဌိ72ပါးกว่าပြီဘယ်နှပါတပါးပါအဲ့တော့ရုပ်ရုပ်ချင်းကတပါးနာနာချင်းကခုနှစ်ပါးပေါင်းလိုက်တော့10ပါးယုံနာယုံနာချင်းက12ပါးပေါင်းလိုက်တော့20 30ပါးပြည့်အဲ့ဒါတက္ကရာဒိဋ္ဌိ20ပဲနာမရူပပရိစ္ဆေဒဉာဏ်ရတဲ့ယောဂီအဲ့ဒီတက္ကရာဒိဋ္ဌိ20กว่าပြီဗျာအဲ့တခါရဟန္တာနဲ့တသလုံးกว่าတယ်လားမဟုတ်ဘူးအခုရှင်မရင်အခုกว่าတယ်အဲကြာလွတ်ပြီးတော့ထိုင်ပြန်ကပ်ပါအဲ့တော့ဘုန်းကြီးတို့မော်ဖုံးနေတဲ့ရေကန်ထဲမှာခဲလေးချလိုက်ခဲကြတဲ့နေရာမော်ပါဖြစ်သွားရှဲသွားတယ်ကျဲသွားတယ်ကွာသွားတယ်နော်ခဲမပြည့်ဖက်နေတော့ဘာဖြစ်တော့မော်ရီကပြန်ပြီးတော့ဖုံးသွားတယ်စိတ်သွားတယ်မဟုတ်လားအဲ့ဒါပဲကုခန္ဓာကသွားရရရရထိုင်ရအိရကိလေသာမော်မကန်းတဲ့ကိုအမှခဲလေးကသွားသွားတယ်ရရတဲ့ထိုင်ထိုင်နေအိအိတွေရှုမှမှာပေါ့ကဲနဲ့မှမပေါ့ရေလောဘဒေါသမောဟမာနကိလေသာတွေလာတော့မယ်မှန်ပါရှင်းလားအဲ့တော့အဆက်မပြတ်ပေါက်တော့ကပထမခဲရဲ့အရှင်ဒုတိယခဲတတိယခဲတို့ရဲ့အရှင်ရောက်တခါလေလိုက်ခါခါခါပြီးတော့မော်လေးတွေကခါလေဝေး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 ကြဲကြဲကြဲသွားကန်းစားကစကားလုံးနဲ့ဆက်လိုက်တော့အမြင့်ပြတ်အဲ့လိုဝိပဿနာဉာဏ်ကြီးအခုကပထမဆုံးဉာဏ်ပဲရှိသေးတယ်သမဂုပရိစ္ဆေဒညာနောက်ပိစယပရိကညာသမတနာညာဥရပိယညာဘေင္ငါဘေယအာရိနဝနေပိဒမောဇိတိပတိသင်္ဃသင်္ဃတုနုလောမကိုတ္တဘုမေဖို့ပိစယကနာအဲဒီပိစယကနာညာရောက်သွားရင်ကန်းစားကမောကိုဇဂါနဲ့ဇဂါခုံးနဲ့သိမ့်လိုက်သလိုတဲ့ပိစယကနာညာရောက်သွားရင်အဲမိမိရတဲ့မဲမိမိရတဲ့ဖိုးမိမိရတဲ့နိဗ္ဗာန်မိမိပယ်ပြီးတဲ့ကိလေသာမိမိမပယ်ရတဲ့ကိလေသာ၅မျိုးဘယ်နှမျိုးလဲ၅မျိုးပါမေကံပလိသနိဗ္ဗာန်ပစ္စဝခတိပါဏိတောဟိနေကိလေသေသေသစ္ပစ္စဝခတိဝါနာဝါတဲ့ဗျာဟောအဲ့တော့ဉာဏ်ချင်းပြည့်သွားတဲ့ပုဂ္ဂိုလ်မာတဲ့အဲ့ဒါသောတာပန်ဖြစ်သွားတယ်သောတာပန်ဖြစ်သွားတဲ့ပုဂ္ဂိုလ်မှာသူကိုယ်သူသောတာပန်ဖြစ်မှသိတယ်ဆရာပြောကြရမလို့သူများဆုံးဖြတ်ခံကြရမလို့တို့ဗုဒ္ဓဘာသာတရားကအဲ့ဒါလောက်တိကျတယ်ပြတ်သားတယ်ကိုရတဲ့မဲကိုရတဲ့ဖိုးကိုမျက်မှောက်ပြုတဲ့နိဗ္ဗာန်ကိုပယ်ပြီးတဲ့ကိလေသာကိုမပယ်ရသေးတဲ့ကိလေသာတက်အခုတိကျသိရဒါကြောင့်အတ္တနာဝအတ္တနာဗျာကရိယအတ္တနာဝမိမိကိုယ်တိုင်းသာလဲအတ္တနာမိမိကိုယ်ကိုဗျာကရိယသောတာပန်မေတ္တကရာကမေအနာဂမေယဟန္တာဘယ်ရဲ့လို့ကွယ်ကွယ်ပြားပြားပြောကြဆုံးဖြတ်နိုင်ပါပေတည်းတည်ဘုန်းကြီးတို့ဗုဒ္ဓဘာသာရဲ့အထွတ်ထိပ်နိဗ္ဗာန်ဆိုတာကိုရောက်ရင်ကိုယ်ကိုယ်တိုင်းကိုသိရအတ္တနာဝအတ္တနာဗျာကရိယမသိရင်မဟုတ်သေးဘူးပြည်သားရှင်းရှင်းလေးပဲအာကိုဆရာကဘာဖြစ်လို့ဘယ်လိုပြောလို့ငါသောတာပန်ဖြစ်ပြီးကရာဖြစ်ပြီးဒီမြတ်ပါဇာဖြာလမ်းဆိုရမှာမဟုတ်ဘူးကိုကိုယ်တိုင်ကိုတတ်အပြည့်ရမှာမသိသေးမဟုတ်သေးဘူးဆက်အားထုတ်ပါရှင်းမလားအေးအဲ့ဒါပဲဗျာဘလောက်သိကြတယ်လဲလို့ဆိုတာကြည့်ထားအဲ့တော့ဇဝီဇဝါမဖြစ်ရအောင်ဘုန်းကြီးတို့တရားဓမ္မများအဲ့ဒါသူနိမနိရှိမနိဆရာနိကြဆိုပြီးတော့အထုတ်တဲ့နဲ့ဆရာကြီးကတော့ပေါ်လိုက်တာမှဟာလားမဟာကြီးမဟုတ်ဘူးသုံးလုံးဒေဝဝေဘူးလည်းဒီအနောက်ဒီတိုင်းကိုင်ငါဓမ္မဒုဒ္ဒဟမ်မြေချင်းတော်ရအာနေဘူးပဲဘုသူကမှားတယ်လို့ခွန်ကြီးတို့မပြောလို့အဲ့တော့ဟုတ်တယ်မှန်တယ်ဆိုတော့ကိုယ်ပိုင်အုံနှောင်းတဲ့နှလုံးသားနဲ့ယူရမှာဟုတ်တယ်မဟုတ်လားအေးအဲ့တော့ကုန်ရှုံးတော့တခေါက်လင်းငုံရှုံးတော့အဲတသလုံးမောက်ဆရာကုံရှုံးရင်သတ္တန္တရာလုံးမောက်ပြီဇာတတကိုကြည့်ပါဒီဘဝဘုရားဘောဓမလက်ထက်မှာသောတာပန်တရားမဲ့ပုဂ္ဂိုလ်ဟာအဝိဇ္ဇမှာသွားနေရပြီဘာရွေးမလို့ဆရာကြီးမအဲဆရာကြီးမလို့တန်းရဘုရားတရားမတော်ဘုသူတ္တတွေလည်းများပါအဲ့ဒီထဲကနေပြီးတော့
ကိုယ့်အကူအဲ့ဒါဆရာကြီးမမားကြနဲ့အဲ့တော့ဘာလို့အယောင်မဆိုးနဲ့အယောင်ဆိုးရင်မမားအဖြူတွေတက်တက်ကြီးရအဖြူတွေကတတိယအဖြူတွေကဘာလဲအမေကိုယ်ပဲလို့ဖေကိုယ်ပဲလို့ဆရာဒါမျိုးလက်မခံကိုယ်ပဲညာကိုယ်ပဲအုံနောက်နဲ့ဆုံးချာအဲ့ဒါကြောင့်ဒုတကာဓမ္မကြီးဘာသာကြီးအများကြီးရတာလေတကံတော့တခုကောင်းပါဘာကြောင့်လဲဆိုတော့မဟာဓမ္မပါဠိရွာမှာအေးအဲ့ဒါမှားသောမှန်သောကောင်းသောဆိုသောတရားလာဟောရင်အကုန်သာအဒီကောင်နေအုံနောက်မရှိဘူးလို့ပြောလိုက်မဟုတ်ဘူးငါးကြမ်းနဲ့တစ်ဆယ်ထားဘယ်ဟာကများငါးကြမ်းကိုထောက်ဖို့ငါးကြမ်းမရှိဘဲတစ်ဆယ်အများလို့ပြောနိုင်မလားအဲ့ဒါပဲအမားနဲ့အမားဆိုတာနှစ်ခုရှင်မဓမ္မတဲ့ဓမ္မနဲ့ဆိုတာသိနိုင်တာဒါကြောင့်သူတို့ကတရားပွဲကြုံကုန်းလားနားပြီးတော့မှမှားတာပဲလွင့်မှန်တာကျင့်ဟောအာဒါပဲမဟုတ်ဘူးမှားတယ်ဓမ္မနဲ့ဆိုမှားတာပဲလွင့်ပန်တာကျင့်ဉာဏ်ဖြင့်နိုင်ချိန်တတ်ကြသည်ဒါကြောင့်သာပဓမ္မပါဠငေခမသေးသည်ဟောညာနာဝတိပါတယ်ကောင်းကောင်းဆိုဆိုနာတယ်အဲ့ဒီတရားကိုလည်းပဲအမအမကိုယ်ပိုင်ဉာဏ်နဲ့သူတို့သုံးပြတယ်ဒါတော့ကိုယ်ခြေခံရအောင်ကိုလို့ပေါ့မှန်ရလားဒီသဘာဝကြမကြပြီအခုကနာမရူပပရိစ္ဆေဉာဏ်တစ်ခုပဲရှိသေးတယ်ပစ္စယပရိက္ခာဉာဏ်လာဦးဟဲ့တော့လောက်ပါလားဘလာရောပေါ့နော်နောက်ရလဲကြမှာလေးနေပြရတယ်နေပြရမပြီးသဘက်ခါပေါ့သဘက်ခါမပြီးဘယ်နှောကပေါ့ပြီးတော့ပဲပြီးလို့တတိပဒဉာဏ်ကြီးနဲတာမဟုတ်ဘူးတရောင်နောက်ရှိတဲ့ဇာမင်းသား30ကျော်ရှိတာဟာဗျအဲ့ဒါကြီးဘုရင်တော်တရားမြေသုံးရနေကိုယ်ဘယ်ဟောနိုင်လဲအဲတခုလေးတခုလေးတဲ့သူကတားလေးကတားလေးယူပြီးတော့သွားမှာမှားရလားမှန်ပါဘူးအေးအဲ့တော့အဲ့ဒါနာမရူပပရိစ္ဆေဒဉာဏ်များအဲ့ဒီကနေပြီးတော့ခန္ဓာကိုယ်နိဗ္ဗာန်၄ပါးဆိုတာတော့အဲ့ဒီကနေတရှင်သွားပုံလေးကိုအချမ်းသာပြောပြတဖြည်းဖြည်းသူ့ညာနဲ့သူပယ်ပုံကလေးတွေလာလိမ့်မယ်ဟုတ်ပါလားမှန်ပါဘူး gain အဲ့တော့ဒါဘုန်းကြီးတို့လေးလာထားတဲ့နေပေါ့မှန်တယ်လို့မပြောဘူးနော်ဘုန်းကြီးတို့လေးလာထားတဲ့နေနဲ့ဘုန်းကြီးတို့တက္ကမားများတက္ကရမားများအထုတ်ကြည့်ရအောင်ဝိပဿနာလမ်းမောတက်ကြည့်ရအောင် gain ဆိုဒေမလင်ခွေကဒေမလင်ခွေပါ gain နေပါ gain နေပါရှောက်စွာခါဖို့ထားရှောက်စွာခါဖို့ထားမလုံအိန္ဒြေမလုံအိန္ဒြေငြိမ့်နေစိတ်တွေမလွင်ပါစိတ်တွေမလွင်ပါညည်ကြီးမိတ်ကာညည်ကြီးမိတ်ကာအောင့်တဲ့ပါအောင့်တဲ့ပါဘာမှစိတ်ကိုထားဘာမှစိတ်ကိုထားအေးအဲ့ဒီနေရာမှာလဲအချို့ကညည်ကြီးမိတ်ကြာမလိုဘူးလို့ပါတော့ညာတို့ပြောပါတယ်မားတယ်မန္တန်လို့မဆိုလိုဘူးဘုန်းကြီးတို့ခါရရတာတော့အဲ့ဒါသက္ကုံတရိယံအတ္တဝုတ္တဝိဟရန္တံဘိက္ခုအဘိဇာပါပကအကုတလာဓမ္မအနွားသဝေယုံတဲ့သက္ကုံတရိယံသက္ကုံတရေကိုဒါသက္ကုကမျက်စိဣန္ဒြိယကထိမ့်သိမ့်တာမျက်စိကိုမထိမ့်သိမ့်မဲ့တဲ့ဒါပြောတာအတ္တဝုတ္တမထိမ့်သိမ့်ဘူးဆိုရင်အဲဝိဟရန္တံဘိက္ခုမျက်စိဣန္ဒြိယမျက်စိကိုမထိမ့်သိမ့်မဲ့ကြည်ရရှောင်းမြေကလူသံမြကြည်နေမဲ့ဆိုရင်တဲ့ဟောအဘိဇာပါပကအကုတလာဓမ္မလောဘဒေါသစိုက်တော့ရုပ်မှတဲ့အကုသိုလ်တရားတွေအနွားသဝေယုံတဲ့တို့ပုဂ္ဂိုလ်နောက်လိုက်ပါလိမ့်မယ်တဲ့မှန်ရလားမှန်ပါပါနောက်ယဟန်တော်ကြီးတစ်ပါးကိုယဟန္နာကွင်ကလေးကအလုပ်ပေးတယ်ကမ္မထမ်းပေးတယ်ဆိုလည်းရှိတယ်အဲဒီမှာရှင်မရတဲ့ကမ္မထမ်းဆိုတာတောင်မို့တကူတဲ့အပေါက်6ပေါက်ရှိတယ်ဆိုပါသို့တဲ့ဖိုလ်ကြီးတကောင်ဝင်သွားရင်ရှင်မရဘယ်လိုဖမ်းမလဲ။ငါးပေါက်ပိတ်ပြီးတပေါက်ကစောက်မှာပေါ့တဲ့ကဲ။အဲ့မှာယဟနာကွင်လေးပြီးတဲ့အလုပ်ပြီးတည်းရဟုတ်ပါလား။မှန်ပါဘူး။အဲ့ဒါကြောင့်ခွန်ကြီးတို့ကအဲ့ဒါမြတ်ကြီးနာနာဘုရားကိုစိတ်တဲ့ဒွါနာ6ပါးရှိရမှာအဲ့ဒီမှာမြတ်ကြီးကအိမ်လေးကိုထိမ့်သိမ့်ထားရတယ်။ဘာလို့ဖွင့်ထားလဲဆိုရင်ဒီထွေးကံလေးကအလေကောင်ကကွာနေတာပဲ။ဟိုဆက်ကူကူကြီးဟောအာယုံကဆွတ်ဆွတ်သွားတာ။အယုံကဘာဖြစ်လို့ဆွဲဆွဲသွားပါအဲအဲ့ဒါကြောင့်ခွန်ကြီးတို့ယဟန်သံဃာတော်များဆွံ့သာသွားရင်တက္ကမကျင်မျက်နှာပြပြအောင်မကြည့်ရဘူးပြတော်ကြလိုက်ရင်ကြိုက်တော်မှာတို့လို့ရှင်းမလားအဲ့ဒါကြီးပြေသွားထားမှလဲမျက်ကြည့်ကိုမထုံမအောင်နဲ့ကိုကမျက်ကြည့်မိတ်ကြမလိုဘူးဆိုရင်
ထိန်းနဲ့ကြားရတောင်မှအာယုံနောက်ပါပါသွားလို့လို့ရှိရ။ဒါလည်းအတူတူပဲနှာခေါင်းလည်းအတူတူပဲ။မှန်ရလား။အေးဘုရားလက်ထက်ကအဲ့ဒီလိုမျက်စိမထိန်းလို့ကိလေသာဖြစ်တဲ့ဖြင့်ရှင်အနန္တတပည့်တစ်ပါးကအဲ့ဒါကမ္မထံပြီးခဲ့တာလည်းပဲရှိပါတယ်ပရိသတ်။အဲ့တော့တချို့ကအမျက်စိမိတ်ကြမလို့ဘလောက်အင်းဒီခိုင်လို့လဲဘုန်းကြီးတို့ကလူမပြောပြောရင်စန့်ကြည့်ကြည့်လေအေးအဲ့ဒါလေးတွေသတိထားဗျအညွန့်ခုခုပြောလို့မရဘူးအေးအဲ့တော့တက္ကသိုလ်ဝင်ဘွဲရမှာဘွဲရတဲ့အကြောင်းပြောလို့မပြောအခြေခံမူလာတာဟာလားတန်းတန်းသုံးတန်းလေးတန်းကတဘောလေးတွေလဲထက်စဉ်းစားရတယ်မှန်ရလားမှန်ပါဗျာဒါကြောင့်မျက်စိမိတ်ကသောတေပါသောတေပါဘာမစိတ်ကိုထားဘာမစိတ်ကိုထားကောင်းနာပိနာကောင်းနာပိနာစိတ်ဆိုင်ကာစိတ်ဆိုင်ကာမပ္ပာယောဂီများမပ္ပာယောဂီများဒီလေးစုလိုက်ရင်ဖောင်းသွားမယ်နေထုတ်လိုက်ရင်ပိန်သွားမယ်ဒါကြီးကြီးငငယ်ရွယ်ရွယ်လားလားထီထီမမပြိုပြိုဟိုတခုလားတလင်မမဟုတ်ဆုံးမအပြိုကြီးဘသူပြည့်ပြည့်အတူတူပဲမှန်ရလားမှန်ပါဘူးဒီဒါကသူကအဲပင်တိုင်သာနေအပြင်နဲ့ခြိတိုင်နေအပြင်သူကရှိနေမဲ့တရားအသက်မသေးမချင်းရှိမဲ့တရားအဲဒါကြောင့်ဘောင်းနာပိန်နာစိတ်ဆိုင်ကာစိတ်ဆိုင်ကာမပါယောဂီများမပါယောဂီများအေးအဲဒါပထမဆုံးဖောင်းမှုပိန်မှုလေးကိုရှိမယ်ကောင်းပြီဒါလေးနေဖြစ်နေမှာမဟုတ်ဘူးအဲ့ဒီမှာစိတ်ကလေးကလည်းလွင့်ရင်လွင့်ပါပဲမလွင့်ပေဘူးလားလွင့်ပါပါအာလွင့်တယ်စိတ်ဆိုတာယုတ်ကြီးလို့တိုင်ချီထားလို့မရဘူးဗျာလူအားငုတ်တုတ်ဖြစ်ပေမဲ့ဒုပိဋကတွေကအိမ်ကဘယ်နှခေါက်ပြန်ငယ်မှမသိဘူး။မှန်ရလား။အဲ့တော့အဲ့ဒီဓာတ်လေးကိုလေတတိလေးနဲ့စိုက်ပြီးတော့လွင့်သွားရင်တော့ဖြင့်အကျွေးမထားနဲ့လွင့်နေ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 ကိုလွင့်တော့ရင်ချိုင်လေးကိုစိတ်ဆက်ပြီးတော့မှတ်ပါတဲ့။မှတ်လို့အဲ့ဒါလေးငြိမ်သွားပြီးဆိုရင်ဖောင်းနာပိန်နာမှာအာဒီလိုမှမထိုင်လာတာကတနားကြီးကြောလာတော့ဟုတ်လားတင်မာကသူကရှင်မျက်စီအားစပြီးကျင်နာထုံနာကြိုက်တာခဲတာဖြစ်ချင်းဖြစ်လာမယ်ဖြစ်လာရင်ဖောင်းနာပင်သာလွှတ်လိုက်တော့အမှအာယုံကထင်ရှားလာတီယိုရီဟာထင်ရှားရာရှုပါတယ်လေထင်ရှားရာရှုအေးထင်ရှားရာဆိုတာဖောင်းမိတ်မှတ်နေပါတဲ့ဒီပူရာကအဲ့ဒါသိလာတာဒါသူထင်ရှားလို့ပေါ့မှန်ရလားအဲ့ဒီကြဲပူတဲ့နေရာတင်မအပြင်တင်မကိုစိတ်သာအဲ့ဒီတင်မကိုစိတ်သာပြီးပူတယ်เออปูเดปูเดปูหมู่ตะโบเลยมาหรอคือเปี่ยวผู้ชูล่ะหอบปี้ผู้ชูล่ะเปี่ยวเปี่ยวไม่เปี่ยวเปี่ยวกูว่าตู้บ่ซุบไปก็ไม่ရှိหูอนัตตาขันธากูยี่เว้ยมาหรอเอติเอาชูล่ะเอ้อล่ะเออปูเดปูเดปูราเลียพุ่นเนี่ยปูเดปูเดปูเดตะโบสัญญาจิตละต้องก็ซุเดตะค้นเปี่ยวมาตะค้นบ่เลยตะค้นเปี่ยวมาตะค้นบ่เมียรู้ล่ะไม่เมียรู้เอ้อล่ะเว้ยအဲဒါကြောင့်နာရင်လည်းနာတယ်နာတယ်နာတယ်နာမှုသဘောလေးစိတ်တိုက်ကြည့်ရမယ်ပြောင်းအောင်ရှုတာလားမဟုတ်ဘူးသိအောင်ရှုတာအဲ့ဒီအောင်ရှုလို့သူ့ကိုရုပ်သဘောမှသိသွားရင်ဟင်းရုပ်ဆိုတာအနိစ္စဒုက္ခအနတ္တရုပ်ဆိုတာအမြဲဘူးရုပ်ဆိုတာဆဲတဲ့ရုပ်ငါမဆိုဘူးသူဖြစ်ခြင်းတို့ဖြစ်ပါစေကိုယ်ကအလိုက်တင်လေးမှတ်သွားဖို့ပဲဘာလို့ရမလဲအေးအလိုက်တင်လေးမှတ်သွားရုံပဲတမင်လည်းကြောင်းရဆက်ပြီးတော့ရှာမမှတ်လုံးမမှတ်ရဘူးသူပေါ်တယ်ပေါ်တယ်လေးကိုအလိုက်တင်ကလေးလိုက်တင်ကလေးမှတ်မှတ်သွားဖို့ပဲပျောက်ချင်လဲပျောက်မယ်မပျောက်ချင်လဲမပျောက်ဘူးမှန်ရလားဝိရဏတင်းလေးနဲ့နိဗ္ဗာန်ဝင်သွားတာဒီအများကြီးပေါင်ကျိုးဒိဋ္ဌာလှန်တို့ကဟုတ်လားပိတမလာနောက်ငုတ်ထိုးကဒိဋ္ဌာအများကြီးပဲဝိရဏမပျောက်ဖဲနဲ့ယဟနာဒီဖြစ်သွားကြတာတရားရသွားကြတာဒီပေါ့အေးမှတ်တော့ဒီဝိရဏပဲအဲ့ဒီဝိရဏရဲ့ပေါ်ရောပြပြမြင်တဲ့အခါသူ့ရဲ့ညာရှင်တက်သွားပြီးတော့ဟုတ်လားမဟုတ်နိဗ္ဗာန်ရသွားတာခါရောင်ကောင်းဆုလပ်ပါကောင်းဆုလပ်ပါဝေဒနာဝေဒနာပေါ်ဓာမှတ်ရမည်ပေါ်ဓာမှတ်ရမည်ကောင်းတာခံစားတော့ဒုက္ခဝေဒနာမကောင်းတာခံစားတော့ဒုက္ခဝေဒနာလည်းလားခံစားတော့ဥပေက္ခဝေဒနာအဲဥပေက္ခဝေဒနာဆိုတော့ဉာဏ်ရင့်တဲ့ပုံပုံများမှသိပါဉာဏ်ထုတဲ့ပုံကတော့မသိသေးပါဘူးဒုက္ခနဲ့ဒုက္ခညာသွားပြီဒုက္ခကပိုတိဥဒါနာရထုံနာကျင်နာခိုက်တာခေတာယာတယန္နာခါခဲ့တဲ့သဘောဒုက္ခကြာအေးတဲ့ငြိမ့်တဲ့ဟာလာပေါ့တဲ့ပါတဲ့သဘောဒါကတော့နည်းနည်းသိခက်ပြီးမှဒီပြရည်မရှိမှသူကသိဥပေက္ခဝေဒနာတော့ဒုက္ခဒုက္ခနှစ်ပါးတို့ရဲ့အလယ်လဟာဥပေက္ခဝေဒနာ။ကောင်းကင်ဒီမဟုတ်သိုးဒီဒီမဟုတ်မမူအေးလေးပါပဲ။အေးလည်းမအေးဘူးပူလည်းမပူဘူးဆိုတဲ့သဘောလေးပေါ့။ဒါ
ဒါအရှိသဘောတန်ဘုရားကပြောတာအဲ့တော့ကိုယ်ခန္ဓာရှိတာမှလေဘောဒုက္ခဝိရဏရှင်ဒုက္ခမှပေါ့ဒုက္ခရှိရင်ဥပေက္ခရှိရင်အဲဥပေက္ခတော့သင်္ကာဥပေက္ခဉာဏ်လောက်ကြမှထင်ရှားတယ်ငမွေးရင်တော့မထင်ရှားသေးဘူးတိုက်တော်ပြီးဘောင်းဆူလပ်ပါဘောင်းဆူလပ်ပါဒုဝေဒနာဝေဒနာသောတာပယမိသောတာပယမိအဲအဲ့ဒီဝိရဏလည်းပဲချိန်ကြည့်ရင်လည်းဖြိုးလိုက်တာပေါ့ဗျာဒါတော့နောက်ဆက်မှဘောကိုပေါ်တာပေါ်တာမယလာဒီပြောက်ဖို့မတ်တာလားတရားရဖို့မတ်တာလားအဲတရားရဖို့မတ်တာအဲဒီဝိရဏပြောက်မှလို့ပြောဘူးဘာသူပြောက်ခြင်းလဲပြောက်သွားမှသမာဓိသွားနဲ့မပြောက်ခြင်းလဲမပြောက်ဘူးပေါ့မပြောက်ပြီမဲ့သူကတော့အဲဒီဝိရဏအပေါ်မှာဟလာအေးဝိရဏတိဝုဒ္ဓောအာရမဏကတ္တဝဝိရဏဝဝိဒရေတိဝုဒ္ဓောဘောင်းခါကြည်လက်သတဲ့ဝုဒ္ဓုကိုအာရမဏကတ္တဝအမိပြု၍ဝိရဏဝခေါင်းခါကြည်လက်မပါခန္ဓာမှုသဘောလေးဒီသားလေဝိရယတိခန္ဓာ၍နေလေတော့ဤရှင်ဘာများတဲ့အခါတဏ္ဏပညာတရားတွေခင်ပြပြီးတော့အဲ့ဒါဝိရဏလေးသူ့ပါသူကတိကြလေးဖြစ်နေတယ်လို့ယောဂီကထိုင်ကြည့်ရတယ်အဲ့လိုသဘောလေးသိလာလိမ့်မယ်တဲ့ဗျဟောတုံအာရမဏကတ္တဝဝိရဏဝဝိရယတိငါမပါသူမပါယောက်ျားမပါခေါင်းကားခြေလက်မပါအေးအဲ့ဒီခန္ဓာမှုဝေဒနာလေးဖြစ်နေတာလေးကိုသူသိသွားမယ်အဲ့ဒီဝေဒနာလေးရတဲ့တစ်ခါမှတစ်ခါပြောက်တစ်ခါမှတစ်ခါပြောက်ပဲမမြဲလို့လားမမြဲလို့လားအဲမမြဲတဲ့အနိစ္စအဲ့လိုမျိုးလေးသိသွားနိုင်တယ်တဲ့ဒါကြောင့်ဝေဒနာကိုလည်းမှတ်ရမယ်ဟုတ်လားအဲစိတ်ဝင်တာစိတ်ကူးတာစဉ်းစားတာလည်းမလိုရမလဲမှန်ပါပါမှန်ရမှာပဲအဲ့ဒါလေးကတော့ခန္ဓာငါးခါပြငါးခါလောက်စကားပြစကားလောက်မှပြီးတော့ထင်ရှားတဲ့ပေါင်းပိစတိမှသဘောပေါက်ပဲလားဒီဒါကြောင့်ဆိုအခုတော့ဖောင်းနာပိဏလေးပေါ့ဖောင်းနာပိဏဖောင်းနာပိဏစိတ်ဆိုင်ကစိတ်ဆိုင်ကဘာယောဂီများဘာယောဂီများခုနကဟာဒီကိုလုံးရယူလိုက်ရင်ဆိုလိုက်အဲ့ဖောင်းနာပိဏဖောင်းနာပိဏစိတ်ဆိုင်ကစိတ်ဆိုင်ကမပါယောဂီများဘာပါယောဂီများပေါ်တိုင်းမူရာလိုက်မှတ်ပါလိုက်မှတ်ပါဒီရာဖောင်းပိန်ထားဒီရာဖောင်းပိန်ထားဒီကုဏကဝေဒနာပေါ်ပေါ်စိတ်ပေါ်ပေါ်အဲ့ဒီပေါ်ရတဲ့ကိုရှုမှအဲ့ဒါလေးအကယ်၍ပြောက်သွားရင်ဖောင်းနာပိန်ထားကိုပြန်ကောက်ပါကသွားစရာရှိရင်သွားမယ်သွားစရာမရှိကိုတော်နဲ့ဒါဖောင်းပိန်ရကိုတော်ပေါ့မှတ်စရာမရှိရင်ဖောင်းပိန်မှဒီပြင်မှတ်စရာရှိရင်တော့တစ်ထိုင်လုံးတနေ့လုံးဖြစ်စေမှတ်စရာမှတ်ရုံပဲတဖောင်းမှမဖောင်းရရင်နေပါစေအဲ့ဒါတချို့ကဖောင်းပိန်မှမမှတ်ရရင်တရားမဟုတ်ဘူးဆိုပြီးတော့စွဲကြီးတွေဖြစ်နေကြတယ်။အဲဒါလေးတွေလည်းတတိပြုဒါကြောင့်ပေါ်တိုင်းမူရာပေါ်တိုင်းမူရာလိုက်မှတ်ပါလိုက်မှတ်ပါကြီးရာဖောင်းပိန်ထားကြီးရာဖောင်းပိန်ထားသူငါမဟုတ်သူငါမဟုတ်နာနဲ့ယုတ်နာနဲ့ယုတ်အဟုတ်ဒီအောင်ကွာဟုတ်ပြီတော့ကွာဒီဖောင်းနာလေးတွေစုစိုက်မှနေဖောင်းနာလေးရဲ့ပုံပြောင်းမြင်ရတော့သူလည်းမရှိဘူးငါလည်းမရှိဘူးအတားကြွေကြီးနေတာမှန်ရလားမှန်ပါပါဒီနေ့အဲ့ဒီမှာဖောင်းနာပိန်သာလူကြီးစရာလည်းမို့လောဘလည်းငြိမ့်နေတယ်ဖောင်းနာပိန်သာမနစ်တတာလည်းမို့ဒေါသလည်းกินနေတယ်ဖောင်းမပိန်မသိနေလို့မောဟလည်းกินနေတယ်တစ်ချက်ကုန်သုံးချက်ပြတ်တာတစ်ချက်ကုန်သုံးချက်ပြတ်အေးအဲ့ဒါသဘောအပြည့်ဒီဖောင်းမင်းလေးကသာဆူးဆိုင်တိနေတော်ကြာမှတ်ရင်သိပါလိမ့်မယ်လောဘဒေါသမောဟငြိမ့်နေတာအဲ့ဒါကတော့တရင်ကငြိမ့်ပေါ့အဲ့ဒီကနေဝိက္ခမနာကွာတယ်ဝေးတယ်ကြားတယ်နောက်ကြတော့မှသမုတ်စီတာမဲ့နဲ့အစသတ်ကြီးရတာခုနကတခါလဲမော်ဖုံးနေတဲ့ကံထဲကိုခဲလေးပြစ်တယ်လို့ပေါ့မော်ရဲရှဲရှဲသွားနောက်တစ်ခုပြဲရှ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 ဲသွားတယ်လို့ပေါ့ဟုတ်ပလားမှန်ပါပါသို့ပေါ်တိုင်းမူရာပေါ်တိုင်းမူရာလိုက်မှတ်ပါလိုက်မှတ်ပါကြီးရာပေါင်းပိန်ထားကြီးရာပေါင်းပိန်ထားသူငါမဟုတ်သူကဘာနန်းနဲ့ယုတ်နန်းနဲ့ယုတ်အဟုတ်ဒီအောင်ပွားအဟုတ်ဒီအောင်ပွားနန်းယုတ်ခြင်းမြင်နန်းယုတ်ခြင်းမြင်သူငါစင်သူငါစင်ဘယ်ခွင်ရင်းစီတာဘယ်ခွင်ရင်းစီတာဒီပဲပိတ်တဲ့လုပ်ငန်းဟာအဲ့ဒါပါပဲတဲ့ဗျအဲ့တကယ်ရင်းမှလားတကယ်လားဖောင်းနာပိန်နာကိုစူးစိုက်တဲ့ရှုမှလို့အဲ့ဒါသေသွားရင်ဒုတိယဘဝပဲလွတ်တယ်သတိရဝါသတိရဆက်လို့ရင်လွတ်ပါမယ်မလွတ်ရင်မလွတ်အဲ့တော့ကြည့်အောင်ဒါမို့ရှိတာအသောတာပန်ဖြစ်သွားရင်တော့ထာဝရပဲငြိမ့်သွားပြီပေါ့ဟုတ်ပလားမှန်ပါပါအဲ့အားလားအဲ့ဒါကြောင့်မျက်စီမိတ်ဟာလားလက်ဥဖြစ်မျက်စီမိတ်အာခန္ဓာကိုယ်လေးဟာ
မမတ္ထာဆာယင်ဝညာမဘလဝဝညာလဝဖြန့်တင်သမထေချင်းတိထာပြီးတော့မမကလေးစိတ်ဆိုင်ဒီဒီရှူလိုက်ပုံမရှူနေကြလုံမရှူနဲ့ချုံမရှူနဲ့ဟုတ်ကိုတဲ့အောင်ရှူလူမရှူနဲ့ပုံမရှူနဲ့ဘူကိုတဲ့အောင်ရှူဖြစ်အောင်လည်းမလုံနဲ့ပြည့်အောင်လည်းမလုံနဲ့ဖြစ်သေးယုံနာပစ္စုပ္ပန်အမှန်အတက်အောင်ရှူတဲ့ဗျာအဲဒါကြောင့်သူ့အလိုလိုရှူနေတာလေးကိုပေါင်းတယ်ပိန်နေပထမတော့ရှေ့နောက်ကြလွဲရင်လွဲမဲ့ပေါင်းကုန်ပိန်ပိန်ကုန်လွဲရင်လွဲမဲ့ဒါပေမဲ့စူးတိုင်းစူးတိုင်းမှတ်တော့မှသူ့ဘာသူစီဝါကြဆိုသလိုပဲအဲဒါပေါင်းသားလေးဖြစ်တာနဲ့ပေါင်းတယ်လို့မှတ်တာပိန်သားလေးဖြစ်တာနဲ့ပိန်တယ်လို့မှတ်တာကြိုက်သွားလိမ့်မယ်ကြိုက်အဲဒါလေးစမ်းပြီးတော့မှတ်ကြည့်ရအောင်အဲ့တော့အချိန်ပြပေါ့လေဒီကမိမိတို့အိမ်ပြန်သွားရင်ဒါကိုပိုင်းချိန်မှာပဲတိုင်းမြေတာဝန်ခန္ဓာရဲ့တာဝန်အလုံးရနာပြီးတော့နားယူရမယ့်အချိန်ဖြစ်တော့အဲ့ဒါအိပ်ယူလဲယူလဲပဲအဲ့ဒီမှာမှန်နိုင်ပါတယ်တဲ့အလုံးအရာဝင်သွားတာလေးတွေလည်းလက်နဲ့ညာလက်နဲ့ပြုလုပ်ကြတာလေးတွေအဲ့ဒါလေးတွေလည်းပဲမှတ်ရမယ်ဆိုတာအလုံးတည်သွားရင်တဲ့အများနဲ့အလုံးလို့ရင်ပြောစရာရှိလို့ပြောပေါ့ဘာကိုတယောက်ထဲသာဆိုဖူရင်ရှောရင်ချဲ့ရင်ပြောရင်စီကြောရင်ရီချိုးရင်နောက်ဆုံးအိမ်သာတရင်ကစပြီးတော့ဖြစ်တိုင်းယုံတော်ကိုရှုမှတ်ခြင်းဖြင့်ဝိပဿနာဉာဏ်ဤစုပြီးတော့ဉာဏ်ရင်ကျက်သည့်အထိဖြစ်ရလာနိုင်ပါ रे အကယ်၍အတိတ်ဘဝကအချိန်ကဉာဏ်ရှိပြီးဖြစ်ရင်လည်းပဲတဲ့ဘယ်နည်းနဲ့မဆိုပေါ့လေတတတိတ်ခန္ဓာတသရဏတမိတိဏတတတဲ့ပါရင်ရရင်ထိုင်ရင်စားရင်တောင်းရင်ကြည်ကြီးဆွရင်ကျင်ငယ်ဆွရင်ငါစအမတ်ဖို့နိဗ္ဗာန်တရားကိုရနိုင်တယ်ဆိုတဲ့ယုံကြည်ကလေးထားပြီးတော့အဲဒါဆက်လက်ပွားများအထုတ်ကြပါလို့ဘုန်းကြီးတို့အမှားစကားပြောရင်ဖြင့်ခိုင်ဘုန်းကြီးတို့ကျမ်းမာရေးရတော်လောက်ပါပြီအလုံးလူရှင်နေတဲ့ဆုပေါင်းပြီးတော့ဆုတောင်းအများပေးဝေကြရအောင်ရှင်ဘုရားရှင်ဘုရားဤတော်များသည်ဤတော်များသည်ဘုရားဝဲလူရှင်ဘုရားဝဲလူရှင်လမ်းမတော်17လာမှတ်47ကိုဧကြီးတော်ခင်ကြီးတမိမတ်ကြီးကြီးလက်မတ်ကြီးကြီးဝင်းမတ်ကြီးကြီးဝင်းညာခြင်းထုတရားဝဲတိုင်းဘုရားအလူရှင်တို့နဲ့အာလူရှင်တို့ရှိသူကိုမြတ်သိသူကိုမြတ်မိညွတ်ကြတယ်မိညွတ်ကြတယ်ယေစုထားသောယေစုသောသမပူဇာတို့ဖြင့်သမပူဇာတို့ဖြင့်ရှင်မယားဤရှင်မယားဤသာသနာပြုလုပ်ငန်းဝယ်သာသနာပြုလုပ်ငန်းဝယ်လောအပ်သလုံးလောအပ်သလုံးသုံးရွဲ့နိုင်ရာသုံးရွဲ့နိုင်ရာဤသက်တော်သွန်ချဤသက်တော်သွန်ချအာရဝန္တာအာရဝန္တာတရားတော်ကိုသူတော်ပါကုန်ဤသူတော်ပါကုန်မြားသောသူငါတို့နှင့်သူငါတို့စိတ်သူကိုမြစိတ်သူကိုမြညွတ်ကြလေညွတ်ကြလေသူရမ်းမှုဒါနာသူရမ်းမှုဒါနာသောက်တည်မှုသီလသောက်တည်မှုသီလဝါမျှမှုဘာဝနာဝါမျှမှုဘာဝနာကိုစီကိုငါကိုစီကိုငါပြုလုပ်ကြပါကုန်ဤပြုလုပ်ကြပါကုန်ဤတို့ပေါင်းစုသောမြာကောင်းမှုကြောင့်ဤတော်တို့သည်မဟုမနာမဝိယာဖြစ်သောမဝိယာဖြစ်သောမဟုနိဗ္ဗာန်ကိုမဟုနိဗ္ဗာန်ပြင်းပြစွာဆိုက်ရောက်၍မြတ်မပြုရပါလိုဤမဟုနိဗ္ဗာန်ကိုပြုသောကောင်းမှုကုသိုလ်ရှိရှိသောသေနိဗ္ဗာန်ရက်လာသေနိဗ္ဗာန်ပြင်းပြစွာတို့ကပြုခဲ့ပြီးတော့ဘာမုကုလိုဤဘုဘာကကိုဘုဘာမိဘဘုဘာမိဘဆရာသမားဆရာသမားရှင်မျိုးမိတ်ဆွေ30ဘုံနေ30ဘုံနေရှိရှိသမျှရှိရှိသမျှလူနဗျမလူနဗျမတတဝါတွင်အာတတဝါတွင်အာဤတူရသေးဤတူရသေးမြအမြသေဝေကြပါကုန်၏မြရ၍ကိုစိတ်နှပြချမ်းသာကြပါစေအရင်ပြောတာလားလေအရင်ပြောတာလားလေမမေ့နဲ့ပရမအများကဘယ်ကိုပို့မလဲဝေကံပြာနဲ့တော့တွေ့တော့မယ်နတ်ပြည်6ဌာနဲ့မြမပြည်30ဒုတိယအများက
မြေပြင်မှာအသက်ရှင်နေတဲ့ပုဂ္ဂိုလ်အားလုံးတတိယအမြတ်ကမြေအောက်ကဘာရဲ့နဂါးလုံးကုံမရက်ခတ်တွေပို့ပထမသာဓုကနာပြမာတို့ကုသိုလ်ကိုသဘောတူဆွဲယူလိုက်သလိုသာဓုဒုတိယသာဓုကမြေပြင်ကကုသိုလ်ရှင်နေရကုသိုလ်ကိုသဘောတူဆွဲယူလိုက်သလိုသာဓုတတိယသာဓုကမြေအောက်ကဘာရဲ့နဂါးလုံးကုံမရက်ခတ်တို့ပြုတဲ့ကုသိုလ်ကိုသဘောတူဆွဲယူလိုက်သလိုအဲ့ဒါလေးမမေ့သေးနဲ့ခဏခဏမကြာပြောဘူးပါလေကြီးပဲเนาะအဲဆိုအမြာအမြာအမြာယူတော်ကြာအကုန်တော်အာ